Copa tomai sapido più o meno. Allora, qui, no? Tenie, no? Copa tomai. Allora, qui tenie, copa tomai ma, no? Di che mia mamma nengan dari alo tue isi pare, no? Dinci una cucciango, no? Più che vivo. Allora, pide kava, no? Io e c'è maruma più che del tue, no? C'è Luca. Cui nengan ne mani, ne lumiamo. No? Ali kama di chelu, api nu tu pate kama di chelu, ku, no? Pre ten jang jang na ri, karo pe u dwa jang su tu di, tu ye, no? In chin pu di ku, nya ji pi ke re po, no? At in ti ya su de, e mi chin me nga jang ku, e tu li dwa jang me. Na ro, akan dong ma, in ti ya si chin pu du pyo re, no? English lo su ni no, Indian culture du pyo re, in ti ya su ra nanga, Nu mio su shini Indian Indian culture bo. Allora, o te ne abbia che vita, no? Allora, some differences between the words meaning civilization and culture. Allora, civilization means the development of the whole human society. So, nu poi ti ku lo ni tu te piang le hu cha lo we called it civilization. No? And then we can define the own culture of a nation or a race or something like that. It's called culture. So now, lumio de mio nanga de kuye, go by yin jim hang jaro culture du kore. So now, yin jim hu ne, no, yin jim hu sara culture ne civilization jare ma, we bia hu tap yo, yin jim hu ne go tap yo shena ma. So now, ဘာဥစ္စာပြောမလဲဆိုရှင်သူရဲ့အနောက်ဘက်နော်မြန်မာနိုင်ငံရဲ့အနောက်ဘက်မှာကပ်ရက်ရှိနေတဲ့အင်းဒီချင်းနိုင်ငံကြီးရဲ့ရှင်ချင်းပုံချာပေါ့အဲ့တော့သူရဲ့နော်အလား3.1မှာဗုဒ္ဓယဉ်ကျေးမှုနောက်ခံတပိုင်းဒါတပိုင်းကိုအများအားဖြင့်ပြောနေဒီချက်ကနော် background ကအများအားလာရတယ်ဒီလိုလူတစ်ယောက်အကြောင်းကိုပြောမယ်ဆိုရှင်အာ who are you ဆိုလို့ရှိရင်မိလိုက်တယ်ဆိုရှင်နော်ဟုတ်လားတော့ I am in เนาะဒီလိုပဲပြောလို့မရဘူး။ဘာပြောရမလဲဆိုတော့ကိုယ့်ရဲ့နောက်ခံပတ်ပိုင်းပြောရတယ်เนาะဘယ်သူကနေမွေးဖွားလာတာဖြစ်တယ်เนาะကိုယ့်ရဲ့မိသားစုနောက်ခံကိုယ့်ရဲ့ပညာရေးနောက်ခံကိုယ့်ရဲ့เนาะဒီဟိုပါပေါ့เนาะမွေးရစာတီကိုယ့်ရဲ့လူမှုရေးစီးပွားရေးဒါမျိုးလေးတွေကို background အများအားပြောရတယ်။အဲ့တော့အိန္ဒိယရဲ့ကြီးကြီးမှုကိုလည်း background အရင်ပြောမယ်။ပြီးတဲ့အခါမှာအဲ့ဒီ background သိသွားပြီဆိုတော့ဘာတို့တွေဘာပြောကြမလဲဆိုတော့အဲ့ဒီအိန္ဒိယမှာထူထောင်ခဲ့တဲ့ဗုဒ္ဓဘာသာရဲ့သတ္တနိကအဆောင်တွေနောက်တိုင်းကိုတို့တွေပြောကြမယ်ပေါ့ပြီးတဲ့အခါမှာသူ့ရဲ့နောက်ဗုဒ္ဓရုပ်ဘွားတော်တွေအကြောင်းဘာဖြစ်လဲဆိုအိန္ဒိယမှာဗုဒ္ဓရှင်တွေကိုစပြောပေါ်ပေါက်ခဲ့တာလို့ဗုဒ္ဓဘာသာရဲ့အဆကအိန္ဒိယကိုစပောက်ပွားတာဖြစ်တယ်ဒါကြောင့်မလို့တို့တွေကဒီဗုဒ္ဓရုပ်ဘွားတော်တွေနော်အဲ how like Indians like cards နော်အဲ they are Buddha statues or images in the successive periods. အခုဆက်ဆက်မှာဗုဒ္ဓရုပ်ဘွားတော်တွေကိုဘယ်လိုများထုတ်လုပ်ခဲ့ကြတယ်လဲ။ဘာကြောင့်ထုတ်လုပ်ခဲ့တယ်လဲ။ဆိုတော့ပြောတဲ့ပြီးသားပါဒီချက်အများအားပြောတဲ့ချက်ကြီးကနော်။ဒါကမြန်မာလူရေးထားတာဖြစ်တယ်။ဟုတ်လား။ဆယ်တန်းကတော့ဒီလိုဒီလို17တန်းကျရင်ဒီလို12တန်းကျရင်ဒီလို့ဆိုတဲ့ချက်တွေကပြောလိုက်ရင်အင်မတန်နွယ်ပါလေလို့ပြောတာနော်။ဒါပေမဲ့ဒီချက်ကဒီနေ့မနေ့ပဲဒီချက်တော့စာတပုတ်ဖတ်လိုက်ပါလေ။အဲ့ဒီမှာပါလေဆိုဆရာကောင်းဆိုတဲ့ဥစ္စာပါ။အဲ့ဒီပုံမြင်လေးကိုတစ်ချက်ပြောပြခြင်းတွေပေါ့ဒါပုံမြင်ဆိုပေမဲ့တကယ့်အဖြစ်အပျက်ကိုအခြေခံထားတယ်နော်အာ short story လေးစကိုနော်ပြောပြတာပါအဲ့တော့ဒါမြန်မာနိုင်ငံလိုပဲကမ္ဘာကနိုင်ငံတွေမှာလည်းဆရာကိုအင်မတန်တန်ဖိုးထားပါတယ်အဲ့တော့ဆရာကောင်းမကောင်းကိုတော့ဘာနဲ့တိုင်းလဲဆိုတော့နော်အဲ့ဒါတိပိသားလည်းဖြစ်ခြင်းဖြစ်ပါဘာတချို့ဖတ်မိခဲ့ရှိတော့အဲ့မဲ့တချို့လူနေရတဲ့ပေါ်တော့ပေါ်ဝါရဖမိရတယ်ဟိုခဏလေးနဲ့ဟိုဟလာအဲဗာလဲဆိုမိပလိုက်တာဆိုဒီချက်ပြန်ပြီးတော့ပြောပြတာကိုဆရာကောင်းရဲ့အတိတ်ပဲ။အဲ့တော့မြေကိုကြောက်ဖို့အတွက်ဖိုးကအကြောင်းသွားရှာလာပေါ့နော်။အကောင်းသူတို့မျိုးမှာရှိတဲ့အကောင်းဆုံးတော့ဒီအကြီးဆုံးအကြောင်းကြီးကိုခွင့်ရပါလေ။အဲ့တော့ဖိုးကပထမဦးဆုံးနေ့ဆိုတော့သူမျိုးလေးကိုကြောင်းလိုက်ပို့တယ်။ဆက်ကလေးလေးကနည်းနည်းလေးဝရေပေါ့နော်ဖက်တီလေးပေါ့နော်ဆိုတဲ့အခါကျတော့အဲ့ချိန်မှာနော်သူကျောင်းကိုသွားတဲ့အချိန်မှာကလေးတွေကကစားခွင့်နဲ့မှရှိနေတာပေါ့ကျောင်းကခေါလောင်ထိုးပြီးဆိုကလေးတွေတော့ဝရေကျောင်းနဲ့မှာနော်ဒီ playground မှာကစားနေကြတာပေါ့
အဲ့ဒီမှာအဖိုးနဲ့မိကလေးကိုလက်ဆွဲပြီးတော့ဝင်သွားတဲ့အခါမှာကလေးတွေကဘာပြောကြလဲဆိုအဲ့ဒီအကောင်းဆုံးဆိုတဲ့နော်ကျောင်းကြီးပေါ့နော်အဆောက်အဦနဲ့ကောင်းနေနော်အဲ့မြို့မှာအကောင်းဆုံးကိုနေမဲ့ရတဲ့ကျောင်းကြီးကိုသွားတဲ့အခါမှာကလေးတွေကအဖိုးကိုဟာအဖိုးကြီးကကြီးစရာကြီးလို့ဝိုင်းပြောကြတယ်နောက်တစ်ယောက်ကကျတော့ hey fatty fatty ပေါ့ကောင်းလေးကိုနော်ကလေးလေးပေါ့နော်အဲ့ဒီလိုပြောတယ်ပြောတော့ကလေးကအာကလေးသူ့တဲ့နော်ဒီလိုမျိုးဝိုင်းပြောခိုင်းရတယ်ဆိုကလေးကလည်းကြောက်တော့ရှက်တော့အဲ့မှာပူပါညီးကိုလက်ဆွဲပြီးတော့ကျောင်းဝင်းထဲကပြန်ထွက်လာတယ်ပြန်ထွက်လာတဲ့အခါကျတော့ကလေးကပြောသွားတာအားတဲ့သူ့တို့လိုလှောင်ပြောင်နေတဲ့ကျောင်းမှာသူ့ကျောင်းတက်ရတော့ဆိုတော့ကလေးကပြောသွားတယ်အဲ့ခါမှာတမီးအဲတားပေါ့ကျောင်းတက်ရတော့ပေါ့ဆိုတော့ခါကျတော့အဲ့တော့ခါကျတော့ပူပါပြောမဟုတ်ဘူးလေကျောင်းကတက်ရမှာပါလေဆိုပြီးတော့အဲအင်းကိုပြန်ပို့တယ်။နောက်နေ့ကျတော့သူကအဲ့ဒီသူ့မြို့မှာရှိတဲ့ကျောင်းလေးကိုသူသွားပြီးသူတယောက်တည်းအရင်သွားတာပေါ့နော်။သွားတယ်ကလေးကိုခေါ်သွားပြီးပဲနဲ့သူကျောင်းလေးကိုလိုက်ကြည့်တဲ့အခါမှာအမျိုးဆိုတော့ကျောင်းလေးကများပါပေါ့။အဲ့သူနော်အလားကျောင်းကိုသွားတဲ့အခါမှာကျောင်းရဲ့တချို့နော်အလားအဲ့ဒီကျောင်းမတက်ခင်မှာကလေးတွေကအဖိုးကိုပေါ့နော်အဲ့လိုလှောင်ပြောင်ရတာကြည့်ပဲဒီဖိုးကြီးကကျောင်းထဲကဘာလာလောက်တာလဲမသိဘူးပေါ့။အဲ့ပိုးရရည်ချင်းစရာကြီးပေါ့ခိုင်းရကုန်းလို့ပေါ့အဲ့လိုမျိုးနဲ့ပေါ့နော်အများအားအလုပ်ပြောခိုင်းရတော့သူအလိုနဲ့ပေါ့နော်တင်းတင်းကြောင်သွားရင်းနဲ့ဘာဖြစ်လဲဆိုတော့သူစိတ်ပြက်လက်ပြက်နဲ့ပြန်လာတည့်ရတည့်ရပေါ့နော်ဆုံးတည့်ရကြတော့သူကလည်းအဲ့ဒီသူတို့ရဲ့နော်မျိုးမှရှိတဲ့အစွန်ဆုံးမှရှိတဲ့ကြောင်ဆုပ်ဆုပ်ကလေးတည်တည်လေးပါအဲ့ကြောင်ကိုသူရောက်သွားရောက်သွားတဲ့ခါကျတော့အလိုပဲသူများကြောင်နေလို့ပဲအဲကြောင်မတက်ခင်ဆိုတော့ကလေးတစ်ပါးကကြောင်ကြောင်ကလေးအားလုံးကမလုပ်ပြရလေဆိုတော့နော်ဒီကစားနေကြတော့ပေါ့နော်ကြောင်ပြက်ခါလောက်တို့ပြီးအဲ့မှာပိုးကဝင်သွားတော့မိုးပြီးတော့မြို့မှာလည်းကြောင်ကြီးကတော်တော်ဆုံးနေပြီဆိုတော့ဒီကြောင်လေးပဲသူကြံတော့လေဆိုအဲ့မှာမိုးမိုးပါပါနဲ့ထိုင်လိုက်တာပေါ့တနေ့တဲ့အချိန်မှာပဲနော်ကလေးမလေးတစ်ယောက်ကလည်းပြောတော့ဦးတယ်မိုးနေတာလားတဲ့ဖူးကြီးတောင်းလားတဲ့ဆိုပြီးတော့ပြောတယ်အဲ့ချိန်မှာအဲတယောက်ကရီးပြေးခတ်တယ်နော်အဲ့နောက်ခါကျတော့အေးဘီကအဝါနေပြီးတော့ကလေးတွေကလည်းလှုပ်လာတဲ့အခါမှာအဲသူ့ကိုမှလောင်ပြောင်းပို့နော်ရေတောင်ခတ်တိုက်တဲ့အကြောင်းကိုဖြစ်နေတာပေါ့အဲ့တော့ပြောမစရာတယောက်ထွက်လာတယ်ထွက်လာတဲ့ခါကျတော့နော်အဲ့တော့အဲသူကပြောတယ်အင်းလေအဖိုးမီးကိုထားရမယ်အကောင်းဆုံးကြောင်ဖိုးရှက်တွေပါတည်တယ်အဲ့လိုပြောတဲ့ခါကျတော့ကျောင်းဆရာကပြောတယ်တဲ့အားတဲ့အဖိုးကကျွန်တော်ကြောင်ကဒီမျိုးပါအသေးငယ်ဆုံးနဲ့အစင်းငယ်ဆုံးကြောင်ပါတဲ့ပြောတယ်ဒါပေမဲ့ဘုရားပြန်ပြောတယ်နော်ဟုတ်ဘူးလေကျွန်တော်ဒီကျောင်းကကျွန်တော်ရဲ့နော်အကောင်းဆုံးကျောင်းဆိုတာကိုကျွန်တော်သိသွားတယ်အဲ့ဒီမှာနော်အင်္ဂလိပ်ပထမလေးရဲ့နော်နောက်ဆုံးပတ်ချက်ကလေးကဘာဖြစ်လဲဆိုတော့နော်ဒီကျောင်းရဲ့နော်ကလေးတွေရဲ့အပြုအမူကဘယ်ပုံမှာမတည်လဲဆိုတော့နော် that speaks on the teachers ပေါ့ဆရာပုံမှာမတည်ခဲ့ဆရာကကျောင်းညောင်းမာဒီကိုစနေလုံးသားလောက်ကိုတွေ့ပြင်ပင်းထားတဲ့အခါမှာနော်ဒီကျောင်းလေးကအစင်းရဆုံးဖြစ်ပေမဲ့ဘာဖြစ်လဲဆိုလို့ရှိရင်အကောင်းဆုံးကြောင်ဖြစ်တယ်။ဆိုတော့ဆရာလို့ဆရာမလို့ကိုယ်တည်းတော့ဘာလို့ထင်တာလဲဆိုတော့ဒီချက်ကဒီလိုကြောင်လေးမျိုးတွေเนาะကျေလို့ဒီအဲဒီကျေလို့တငယ်ချင်းတွေကတော့ပြောကြတယ်ပေါ့เนาะအဲနင်တို့ကပြောမှာပေါ့ပေါ့เนาะနင်တို့ရဲ့ကြောင်တွေကမြို့တွေမှာရှိတာပေါ့ပေါ့เนาะဆိုတော့တဲ့ကသူဆိုတာမြို့မှာရှိပါတယ်ဒါပေမဲ့တုံးစံတိုင်းပဲဒုနိုင်ငံကပညာရေးကိုနော်အဲဒီအစနစ်စကြဖြစ်စီတဲ့အခါကျတော့သူကအကြောင်းသားကြီးစုစည်းဖို့မရအောင်ဆိုတဲ့ရွေးချက်နဲ့မလုပ်လိုက်တဲ့ဆိုတော့နော်ကျောင်းပြည်ကြီးမြို့ပြည်ကြီးပို့ပေးပြီးဝေးပဲအခြေလို့တော့ဟုတ်တယ်ရန်ကုန်တက်တော်မန္တလေးတက်ပြီးတော့မြို့အလေးကောင်တွေပါရှိတာလေကျောင်းကောင်ကလူကြီးရလည်းနေတယ်နော်အဲဝေးခွန်းတို့ရ population အရာလူကြီးရနေတာလည်းပါတယ်ကျောင်းဆိုတာတက်တူကျောင်းကတက်တူကျောင်းနဲ့တူတယ်နော်သူရပါလဲဆိုတော့ compound ရှိရမယ်သူရ facility ရှိရမယ်ပေါ့အဲ့မဲ့အစားဦးကြီးသာဆောက်လိုက်တယ်ဝေးတယ်အဲ့ဝေးလိုက်တဲ့အခါမှာတချို့တို့ကကိုတက်တုံးကတက်လို့ကြောင်းကြောင်းလာပေါ့ပါနဲ့နော်အဲ့အခုခေတ်ကြောင်းကြောင်းသားတွေနော်သူတက်ပြီးအဲ့တိတ်နောက်ပိုင်းတက်ရတဲ့ကြောင်းကြောင်းသားတွေကဘဝကိုတချို့တို့ကစိတ်မကောင်းဘူးတချို့တို့ကိုယ်တိုင်ကတော့မဖြစ်ရလဲဆိုတော့နော်စာပေမှုတွေတောင်းရင်ရှိရမှာမတချို့တို့ကလည်းရအောင်ပွားတယ်ပေါ့ဒါပေမဲ့ကြောင်းကြောင်းသားကခေးဝေးယူလာရတယ်နော်အဲ့လိုဖြစ်နေဆိုလမ်းမပေါ်မှာပဲချင်းကုန်တချို့လည်းအချင်းကုန်ပါပါဒါပေမဲ့တချို့တို့ကျတော့ဟိုပေးမဲ့သူဆိုတချို့တို့ကစင်တဲ့ဆောင်တယ်ဒါပေမဲ့ကျောင်းကြီးကျောင်းသားကအဲ့ဒီခရီးဝေးရကြောင်းကိုသူ့ရဲ့ atmosphere ကတော့တက္ကသိုလ်ဝင်တယ်နဲ့မတူတဲ့အခါကျတော့သူ့အတွက်ကတော့စစ်ကတော့ stress တွေညာတဲ့အခါမှာကျောင်းကြီးကျောင်းသားကလည်းတော့ကျောင်းခန်းထဲမှာမပြောဘူးပေါ့တကယ်တော့တော့သူတွေကအဲ့ဒီဟာကိုဖောက်ထွက်ခဲ့ရတာပေါ့ဒါပေမဲ့တော့ဖောက်ထွက်ပါလို့ပြောပြီးမစ္စဆွာပြောတယ်ပေးနော်ဆယ်ယောက်မှာတစ်ယောက်တော့ဖောက်ထွက်
ကျေတော့ကျေးဇူးတင်ရတဲ့အနေထားဖြစ်တာပေါ့အများဆုံးကဘာဖြစ်သွားလဲဆိုတော့ကျောင်းကိုပွဲလက်မှတ်ရရေးပဲစာမောပွဲကိုဘယ်လိုဖြေကြမလဲဒါအကုန်သိပြီးသားเนาะအလွယ်နည်းတယ်ပဲเนาะဟုတ်လားဘာလို့ကြားလဲเนาะဟုတ်လားအဲအတန်းလေးကိုเนาะဟုတ်လားချွတ်ချွတ်ကမှတ်နေစေပြီးတာဟုတ်เนาะ that's the part of the exam ဆိုတော့เนาะအဲ့ဒီအတွက်ပဲလာကြတယ်ကျန်တဲ့ချိန်ကြီးကြတော့အတန်းကိုမှတ်မှန်းကြအောင်เนาะဝေးလို့မလာဖြစ်တာနဲ့နိုင်ရင်လည်းတငယ်ချင်းတွေကပေါင်းတင်းတွေကအာအဲ့ဒီအမှတ်တစရာအောင်ပြီးသားပဲနောက်ထပ်20ဘူးပဲ20ဆို sorry 50ပေါ့နော်ဟိုပါက50ပေါ့အောင်ပါဆိုတော့နော်အဲ့နောက်ထပ်30ဘူးပဲမင်းဘလို့ဖြည့်ပြီးအောင်နေပေါ့ဆိုတော့ဒီလိုမျိုးပေါ့နော်အဲ့ဒီစိတ်ဓာတ်တွေပျက်စီးပြီးတော့ဒီလိုဖြစ်နေလေနော်အာနာရှင်ကကြိုက်လေပဲနော်အဲ့တော့နိုင်ငံတစ်ခုကိုပညာရေးစနစ်ကိုဖျက်နိုင်အဲ့တိုင်းပြီးကိုကြာကြီးနော်အာနာရှင်အောက်ချုပ်လို့ရတယ်အဲ့တော့ဒီစနစ်ကြဖြစ်စီပြီးတော့ခံရတဲ့အခါမှာအဲ့ဒီနော်ဆက်ဆက်ရှင်နောက်ပိုင်းကအကြောင်းကြောင်းလာပြီးပေါ့ကတချေလို့ပါစာနာတယ်။နော်စာနာရေးဆိုတာဒီချေလို့ကစာနာလို့ဒီချေလို့ကကိုယ်ရဖြစ်ခဲ့လို့အမင်းတို့စာဟုတ်ဒီလိုပေါ်ပေါ်ပဲတဲ့အတန်းလေးမတက်နေလို့ပြောတာ။ဒီချေလို့စာနာတယ်ဆိုတာဒီချေလို့ခေတုံကနော်ဒီတက်သူရဲ့အမှုအသက်မျိုးမရခဲ့လို့စာနာတာ။အဲ့လိုဖြစ်စီခြင်းတို့ဒီချေလို့ကအပင်မခံပြီးတော့ကြိုးစားပြီးကြတာပေါ့။နော်လို့ပြောတော့ဒီချေပါပြည်တယ်ဆိုတော့ပြောတယ်နော်ဒီကျောင်းမှာအပေးကြီးသွားတဲ့အခါမှာကျောင်းကျောင်းသားလေးကနော်ဒီနော်ပညာရေးပုံပါလေးသူနော်အထင်ကြီးမှုနေတာပေါ့။ဘာလို့ပညာကအထင်ကြီးစရာမဟုတ်ဘူး။ဆက်ဆုံးအပြောတယ်လို့ပဲနော်ကျောင်းကြီးကကြီးပြီမဲ့နော် facility ကကောင်းပြီမဲ့အဲ့ထဲမှာရှိတဲ့နော်တကယ်နော်ဟိုလား resources တွေကနော်ဘာလဲဆို priceless ပေါ့နော်တန်ဖိုးရှိအဲ့ဒီခါကျတော့ဖြစ်တယ်နော်အဲ့ဒီကြောင့်ကခန္ဓာခန္ဓာတွေတန်ဖိုးရှိအဲ့ဒီထဲမှာရှိတဲ့သူတွေကိုသင်ကြားပေးတဲ့သူကနော် main ဖြစ်တယ်အဓိကဖြစ်တယ်ဆိုတော့ဒီနေ့မနေ့ပဲဖတ်လိုက်တဲ့ဥစ္စာတွေချက်ချက်ချင်းမျှဝေလိုက်တာဖြစ်လို့လေနော်ဒီကျဲလို့ဆရာဘွားကိုနော်ဟာ38နှစ်ကျော်ဖြတ်သန်းနေပြီနော်အဲ့ဒီကာလမှာဒီကျဲကနော်တခါမှဒီကျဲနော်စတင်မှုတွေမပြင်းရှိအမလည်းပြန်သိမစားတွေ့တော့ဒီချက်တွေနှစ်ပေါင်းများဆိုတာဆိုတော့ဒီစာရီကနော်ဟလာ easy going ပြောလို့ရတယ်တချို့ဒီချက်အလွတ်အကုန်လုံးပြောလို့ရတယ်အနေထားမျိုးပေါ့ဘာလို့လဲဆိုတော့နှစ်လက်ကြပြီဒါပေမဲ့နှစ်ကြုံနေတဲ့ဆရာဆရာမကတူတလားဆိုတော့အကုန်လုံးပြီးပါတယ်မတူပါဘူးအဲ့တော့အဲ့လိုဆရာမကဒီနော်ဟလာအချိန်မီရွေးပေါ့အကြောင်းကြောင်းသားအတွက်နော်စူးစမ်းနေတဲ့ဆရာဆရာမကဒီနော်စာရင်တင်တာမဟုတ်ဘူးကျောင်းသားရဲ့စိတ်ကိုဝါပြင်းနေကျောင်းသူကျောင်းသားတွေနော်ဟလာအဲ့ဆရာဆရာမတွေဖြစ်ဖို့တချေတို့ကဒီလူမျိုးနော်ဟလာဒီဘာပညာရေးတက်ကတုံးဆိုတဲ့အတိတ်ပဲပါအင်မတန်ပြည့်ဝပါတယ်ခုလိုလို့စင်မှာတော့နော်ဟလာဘာလဲဆိုတော့ on ground ကိုမတော်နိုင်သေးဘူးဒါပေမဲ့ရုပ်ပစ္စည်းကအရေးမကြီးဘူးလို့တချေကပြောချင်တာတချေတို့အခြေအနေရနော်စိတ်မကြခင်ကာလမှာတချေတို့ on ground ကိုတွားရလို့ပဲအဲ့ဒီမှာဖြစ်တယ်ကိုကိုရင်ကအဲ့ဒီနော်ဟလာစိတ်ကိုကိုရောပြည့်စုံနေဆိုလို့ရှိရင်ဘယ်နေရာတော့သွားနော်ဘေးတက်ကူမှာတက်တယ်စကိုင်းပညာရေးမှာတက်တယ်မန္တလေးပညာရေးတက်ကူမှာတက်တယ်ရောင်ဝတက်ကူမှာလာတက်တယ်ဘာဖြစ်နေပြီလဲမင်းတို့မှာပြည့်စုံနေနော်စိတ်သက်ရှိနေပြီလို့ပြောတာဒါဆိုလို့ရှိရင်ကိုကကိုရဲ့ကြောင်းသားနော်သူ့ရဲ့မတော်သားမဆက်ဒါပေမဲ့နိုင်ငံတော်အတွက်ဆိုရင်တော့ဒူးဒီကသူ့သားလို့ပဲသဘောထားတယ်အဲ့ဒီကမှာမပါဖြစ်လဲဆိုအဲ့လိုမျိုးကြောင်းကားဒီစစ်ကတ်ကောင်းတဲ့ကြောင်းကားဒီဖြစ်လာအောင်ပဲတချေလို့ပါနော်ဒါဆရာမမူတည်ရဲဆိုတာပြောချင်တာနဲ့ဆိုရပြီးတော့ကိုယ်ဝင်ပြီးတော့ပြောချင်တာကနော်အခုပြောနေတဲ့အိန္ဒိယရင်ချင်းပြောနေဆွဆွပြောလိုက်တယ်နော်ဆယ်တန်းကတော့ဒါဟိစတတန်းကတော့ဒါဆယ်နှစ်တန်းဒါဆိုရှင်အင်မတန်ပဲပါလေလို့ပြောတာနော်ဆိုတော့ဒါပေမဲ့ဒီချေကဆွဆွပြောသလိုပဲဒီချေအများအားပြောတယ်နော်ဒီချေလိလာထားတဲ့ဟာဒီကိုအလားအသတ်မဖြစ်အောင်သူများအတွက်ပြီးခဲ့ကြတာအဲ့ကမှာဒီချေကအခုအိန္ဒိယရင်ချင်းကိုပြောနေတာအခု15မိနစ်လောက်ရှိသွားပြီနော်အဲ့တော့ဒီချေကနော်တကယ်တမ်းဒီအခန်းသုံးခုလေးကို15မိနစ်နဲ့ပြောလို့ရတယ်နော်စိတ်တွေကိုနော်ဒီပုံထဲကဒီတိုင်းပဲယူထားပြီးချေလွတ်သွားရင်ရပါတယ်နော်ဒါပေမဲ့ဒီချေကနော်ကျန်တဲ့ဒီစာအုပ်ထဲမှာမပါတဲ့အကြောင်းအရာတွေဒီနော်ပြောပြချင်တယ်ဒါမှဆရာဖြစ်တဲ့အခါမှာကိုကျောင်းသားတွေကိုပါအများကြီးပေးနိုင်တယ်အဲ့တော့ဒီချေကဒါလေးစပြလို့ဒါပဲသိရမှာကိုဒီချေပြောသူလို့ပဲဘကကျောင်းကိုတိကျဆောင်တည်ရှိတယ်နော်မြန်မာလူဆောင်တည်အများကြီးရှိတယ်အဲ့လိုဖတ်တဲ့နေရာမှာနော်တလုံးသားနဲ့ဖတ်တာပေါ့ဥလုံးနဲ့စင်ကြယ်ပြီးတော့ဖတ်တာပေါ့
လူဖတ်မလဲနော်အဒီချေပြောတာတဲ့အကြောင်းအရာတွေက historical facts တွေဖြစ်တယ်အဲ့တည်းမှာဒါနာယီတွေလည်းပါပါပဲသဘောပါနော်အပေရနာဖျားကျဆစ်သားကသူပြင်းနေတဲ့ကာလမှာသူ့ကိုဟောလာအဲဘာလဲဆိုတော့နော်အတူတူလက်တွဲပြီးတော့ရက်တည်ခဲ့တယ်နော်မိဖုရားနော်နောင်ကြိုင်ဖြစ်တာပေါ့အဲ့တော့ကမိဖုရားမဟုတ်သေးတဲ့သူသူ့အတွေ့ယေရှုပြီးတော့စောက်တယ်အဲ့တော့ကျဆစ်သားကြောင့်လို့ဆိုရင်ကျဆစ်သားကအဲလူတွေကဒါရန်စိုးဆရာကသူကဘာဖြစ်လဲဆိုတော့နော်ဟိုကိုယ့်ရဲ့ဘယင်ကိုတိတ်ပြီးတော့ကောင်းတာတွေဖြစ်စေခြင်းတဲ့အခါအဟုတ်တယ်နော်ပေါ့နော်မင်းရပြောခဲ့တယ်လို့ overthinking ဖြစ်တယ်ပုံတွေးတာပေါ့နောက်အဲ့တော့ဘာလဲဆိုတော့ dramatic ထန်ကြကြမဟုတ်တော့နော် concrete thinking မဟုတ်တော့ဘဲနဲ့နောက်သူက abstract thinking ဖြစ်ပါတယ်အဲ့ဒီကကြတော့အာတသစ္စာကြောင့်ရည်တဲ့အခါမှာရာဇုံဆရာတွေကရည်တယ်နေနေလုံးကအဲ့ဒါသူ့ယာထဲမှာတိတ်ထားလို့ရှိသေးတယ်အဲ့ဒါမူကြီးကဘာဖြစ်လဲဆိုတော့သူ့အုံမိုးထားတယ်လို့ဖြစ်တယ်ဒီကနေ့သူကြည့်မယ်ဆိုရင်တော့အော်ဒီဟိုပေါ်စင်ကျင်တို့တရားမဲ့တာနေဆိုရင်တော့ဟာစီစံမူကြီးကတော့သူ့ကိုလာပြီးတော့တော့ဟလာမူပီးထားရတယ်ပေါ့အဲ့ဒီအောင်ဆရာကအဲ့လိုခံယူပြီးတော့အကြောင်းသားကိုအဲ့တိုင်းသွန်ပြရတယ်သွန်သင်တယ်ဆိုလို့ရှိရင်သင်ပြရတယ်ဆိုလို့ရှိရင်ကလေးကသူ့မှာ critical thinking မရှိတော့ဘာပဲလဲနော်ဟိုမဆိုင်တဲ့ပေါ့နော်တကယ်ပါလေတော့ superstitious ပေါ့နော်ဒါလည်းယုံကြည်သွားတာဖြစ်သွားတယ်နော်အခါကျတော့ critical thinking ဆိုတော့ဟုတ်လားမဟုတ်လား what is right or wrong နော်ဆိုတော့ it's do so don't ပေါ့လုံးဝမလားမလို့ပြောပြမှန်လားမှားလားဒါတွေကိုမစဉ်းစားတော့ပြောတဲ့အတိုင်းယုံတာတွေဖြစ်တာလို့ပြောတာအဲ့တော့ဥရောပသားတွေနော် American ကတွေနောက်တိုးတက်နေတဲ့အာရှတိုင်းကနိုင်ငံတွေအနည်းနာမှာရှိတဲ့ Thai လို Singapore ရောကလေးတွေတောင်ပဲနော် thinking ကကောင်းနေကြပြီဒီမှာဆောဆောကပြောတယ်လို့ပဲနော်ဟလာအာဘာလဲအိုးကြံပုံနှစ်ခုကိုနော်ဟလာမတီးနဲ့နော်ဟလာကြားလာတတ်တယ်တကယ်ကြတော့နော်အဲ့ခေတုံးကရှေ့ခေတုံးကနော်မြည်တဲ့လုပ်ထားတယ်ဆလောင်ပုံဆိုတော့နှစ်ခုလုံးလဲဆိုကွဲမှာပေါ့နော်ဟေ့ဒီလိုမျိုးနဲ့ကွဲတတ်တယ်ဒါဆိုရှာရတာခက်တယ်နော်လောက်ရတာခက်တယ်ဘယ်လိုကြောင့်လို့ဆိုလို့မပြောခဲ့ဘူးလေကြားလာလိမ့်မယ်ဆိုပြီးအကျောက်တရားနဲ့ချက်လိုက်တယ်ပါကြတော့တို့တွေရဲ့ကြည့်ပြင်လာတဲ့နော်တချို့ thinking ကိုမရှိတဲ့လူတွေကအဲ့တိုင်းယုံနေကြတော့နေလေနော်အဲ့လက်ပူးလို့ဆိုယုံကြပေါ့နော်မဖြစ်တယ်ဆိုယုံကြပေါ့ပြောချင်တာအဲ့ critical thinking ဆိုအဲ့ဒီကလာတာပြောတာဆိုတော့အဲ့ဒီဥစ္စာမျိုးတစ်ချေလူကအကြောင်းသူကြောင့်တော့မလုပ်ပြရလဲဆိုတော့နော်တစ်ချေလူကသူတို့ရဲ့စိတ်နှလုံးကဥနောက်ကိုပါပြင်ပေးရတာအဲ့ဒီတစ်ချက်ဆိုတော့ပြောနေကြတယ်။တော့ဒီအကြောင်းရောက်တစ်ချက်ဒီလိုပြောနိုင်ရတယ်။ဒါပေမဲ့ဒီချက်ကဒီချက်ရှာဖွေထားတာလူတစ်ချက်ကပြောကျင်တဲ့အခါမှာအခုအိန္ဒိယကြီးချင်းပြောမယ်။သူရဲ့နောက်ခံသမိုင်းပြောမယ်။သူရဲ့ဗုဒ္ဓသာသနာကဆောင်ပြောမယ်။ဗုဒ္ဓယူပွားတွေအဲ့ဒီအတိုင်းပြောရလို့ရှိရင်ကလေးကအဲ့တိုင်းနေရတော့ဘာလို့ပြောလဲ။တဘောအဲ့ဒီဗုဒ္ဓအိန္ဒိယကြီးချင်းမှုကြောင့်ကိုနော်တဘောက2 pages or 3 pages ရှိမယ်။အဲ့ pages ပဲရတော့တယ်ပြောတာ။အဲ့ဒီလွန်နဲ့အဲ့ဒီအနောက်ကရေအဲ့ဒီဟာဖြစ်တာကြီးအဲ့ဒီဖြစ်တာရဲ့နောက်ဆက်တွဲပေါ့အဲ့ဒါကိုနော် let them never know about not them ပေါ့အဲ့ဒီကြောင့်မျိုးသူဘာလို့မသိတော့မသိတော့ဘူးဆိုအဲ့ဒီဥနောက်ကကလေးရဲ့ဥနောက်ကဘာလို့ခံရလဲကလေးဥနောက်ပြန်မကောင်းဆက်ဆံမလို့ရဲ့ဥနောက်ကိုလည်းအဲ့နာမကြီးရက်သွားတယ်ပြောတာသူဆက်ဆံမလို့ကဆော့ဆော့ဆံမပြောလိုက်တယ်နော်အကျဉ်းဆက်သားအကြောင်းကိုပြောတဲ့အခါမှာဒါမျိုးလည်းဖတ်ပြီးတဲ့အခါမှာဖတ်ပြီးတဲ့ကလေးကပြောလို့ပြောရဆိုရင်ဒါမဟုတ်ဘူးဒါရာဇဝင်ဆရာကကိုယ့်ရဲ့ဘယင်ကိုကြီးမြတ်စေခြင်းလို့ပိတ်ကောင်းစေခြင်းလို့ဒီလိုလေးရှိတာဖြစ်တယ်။တမန်သူနဲ့မတူဘူးဆိုတာကိုရေးချင်ကြတာကြောင့်မလို့တကယ်တမိုင်းကဘလို့ဘလို့ဆိုတာကိုကိုယ်ကိုယ်တိုင်ကလက်ခံတတ်ရမယ်။အဲ့လိုလက်ခံဖို့ကကိုယ်ကိုယ်တိုင်ဖတ်ပါလို့ပြောတာ။အဲ့တော့ဒီချေပြောခဲ့တဲ့အကြောင်းအရာတွေမှာကြံခဲ့တဲ့စာတွေသဘောပြောတဲ့နော်ဒါနာကြီးလာလာတွေရာဇဝင်တွေအကြောင်းအရာတွေအားနေဖတ်ကြည့်တော့ဖတ်ကြည့်ပြီးတဲ့အခါမှာတကယ် historical facts ကပါနော်အဲ့တော့စောက်တည်ရမှာရာဇဝင်ကျမ်းတွေမှာရေးတဲ့နော်အတမိုင်းနောက်ကဝတ္ထုကြီးရေးကြတာကစာရေးဆရာရဲ့ friction ကိုလည်းစိတ်ကူးတွေနဲ့ရေးထားတာတကယ် historical facts မပါဘူးနော်ဆိုရင်ကကြတော့ဒါကိုနော်ယတအနေနဲ့ဖတ်မယ်ဆိုရင်တော့ဖတ်လို့ကောင်းတယ်ဒါပေမဲ့တကယ် historical point of view နဲ့တူတာနော်တမိုင်းနောက်ခံစာအုပ်ဆိုတဲ့လိုမျိုးနော်လေ့လာရမယ်ဆိုတော့ကိုယ်ကိုယ်တိုင်လည်းပြောင်းကြည့်ပါကျောင်းသူကျောင်းသားလည်းပြောင်းပါအဲ့တော့အခန်း၃ကအိန္ဒိယရင်ကျင်းမှုပြောမယ်အခန်း၄ရာရှိတော့အရှာရင်ကျင်းမှုပြောပါမယ်တော့အဲ့လိုပြောတဲ့နေရာမှာဒီချက်ကစပြီးတော့နော်ဟောပြောချင်နေဆိုတော့အိန္ဒိယရဲ့ဒီနေရာဒါတစ်ချက်မြင်တဲ့ထက်ပြောတယ်
No, that's what you need to tell you slightly so parallel room is around the army. India is in your church in Pure Abbo, no? And where India is situated. No? So India is in a machine, the lake, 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 the And tons and diamond, tapio pala, three yard, three, you know, environmental, no environmental conditions for the bombing chicken, if you may. Come at ten shari meaning. In the other, then a chair, even dainty. Jay Luno to go, no continents or the Yaparu, not like we call a continent, Kabama, no, Europe continent, no Africa continent, Asia continent, Ashatai, Africa, that Europe, that America. I tajidi, no tajs of an enemy, I bong, area, you chair any, I would die to call it. No, India, Japan, don't eat the Nesuchin to go to a subcontinent of the Yari. No subcontinents of the Palace or not dying any long, Yolo Yari people. Not to a big list to know, no, Chebiani. No, India, the Jere Kama, no. You read them yamapo, or children read them yamapo. I tell my mere and beauty, no hala, a pillar's row, no hala. Me lying a gongam hope. He changed it up. No? A pay up in a mulu darby and pillay, the time a pillu darba, he changed it in my sheep. The demulu, me lying on my gong soda, the governor, my sheep, or children, be in the chum yola. And a mama be in the letter you get in the up in it. I tell my Tinshari being out of the mind, maybe my young name, no, but that entire cover. India yet the mind. No, Luda yet, Kaba yet the mind. India yet the mind. Maduria lilani up the tea, Tinshari meaning she get at it. The 3 years you are through and then you are through and doing me some your chair. That young or name it will be a marble. India is you are you do look beside it, you know. Now the real thing I yell at Dulu will be in a joke up today. The real do be below below. အတူတူဝိဒါကစာရိဝိဒေဟေပေါ့နော်လူသားဆိုရှင်ဒူတီဝိဒေဟေပေါ့ဒါမျိုးလေးတွေနဲ့ចောင်းသားကိုစိတ်ဝင်စားအောင်အိန္ဒိယကိုမရောက်ဖူးပေမဲ့စာရေးရနေအတူတူသွားလို့ရတယ်ပြောတာ။ဟောမိသူတို့ရဲ့ကိုယ်ဝေယုံကြည်ပေါ်ပါလေပြောမယ်။ပြီးတဲ့အခါမှာအိန္ဒိယရဲ့မဘယင်းတွေကအမြဲတမ်းကောင်းအမြဲတမ်းတော်ပြီးတော့အမြဲတမ်းတူးတက်ပြီးတော့ဘာသာရေးလူမှုရေးစပေးတယ်သူတို့စာရေးဒါပေမဲ့အမြဲတမ်း
ောကကြီးမှာเนาะနော်ပါအရာမှမနေဘူးဆိုတာလေเนาะဒီကလေးငယ်ငယ်လေးကိုဒါကเนาะအနစ်ထာယုံเนาะအပြစ်သဘောကိုပြောပြတာဟုတ်ဘူးเนาะသူတို့ကိုเนาะဒါကိုလက်ခံနိုင်စွာနားလည်နိုင်စွာပေါ့အင်းအားဆိုတာเนาะကြိုးစားလို့ရှိရင်ပေါ့တဖြည်းဖြည်းချင်းနဲ့တိုးတက်တယ်အင်းရှင်တော့ထိတ်ဆုံးစင်ကိုရောက်တယ်အဲ့ဒီမှာအားလုံးကဝိုင်းကြိုးစားကြရင်ကာလတစ်ခုတည်းတည်တယ်ပြီးတဲ့အခါမှာအဲ့ဒီမှာခေါင်းဆောင်တဲ့သူတို့မဟုတ်နောက်ကသူတွေကတစ်ဖက်ဖက်ကချုပ်ရင်းသွားတယ်ဖောက်ပြန်သွားပြီဆိုရှင်တို့ဒီမှာဖြစ်တယ်ဆိုတော့အဲ့ဒီအင်အားကစပြီးတော့နော်ခရစ်ဖြစ်တော့မယ်နော်စပြီးတော့အက်ကွေးတောင်းထက်လာပြီးတပြေးပြေးချင်းနဲ့ဒေါင်းဖောဖြစ်တယ်နော်ပြီးတဲ့အခါ collapse ဖြစ်သွားတယ်ပျက်စီးသွားတယ်ဒါလူရဲ့နော်လူသားတွေရဲ့နော်ကဘာလုံးမှရှိတဲ့ရင်းဆိုင်ကြုံတွေ့ရတဲ့เนาะလူသားရဲ့ဆောင်ရွက်မှုတိုင်းစနစ်တိုင်းခေတ်တိုင်းရဲ့အင်အားဒီလိုပဲဖြစ်ပါတယ်။အဲဒါဆိုရင်တကြီးကအင်အားကျတဲ့သူကျွန်တော်တို့မကြိုးစားရဘူးလားမဟုတ်ဘူး။เนาะအင်အားကျသွားတဲ့အခါမှာလည်းနောက်တစ်ခွဲရနေပြီးတော့ဒီအင်အားကိုเนาะအတုယူပြီးတဲ့အခါမှာဆက်ပြီးတော့သူကပြန်ကြိုးစားတဲ့အခါအဲ့စနစ်တစ်ခုကပြန်ပေါ်လာတယ်။ So ဒီအဲ့ဒီเนาะဒီ historical chain တွေပေါ့เนาะတမိုင်းခွင်းဆက်ကလေးကိုကြောင်းတာကိုလက်ခံအောင်ဆစမကူတိုင်းလည်းဒီလိုနားလည်နေအောင်ဆောင်မလို့လေ့လာပါပြောတာဒါအိန္ဒိယရဲ့ဒီနေရာကိုတစ်ချက်ကိုထည့်ပြောလိုက်ပြီအဲ့လိုပြောတော့ဒီနေရာဘာကိုပြောတော့မလဲဆိုတော့အိန္ဒိယရဲ့နော်မြေပုံကိုအရင်စပြောပြီဒါကကမ္ဘာမြေပုံနော်ကမ္ဘာမြေပုံမှာဒီချက်တို့ကဒီကမ္ဘာလုံးမှာပါပါဘူးဒီချက်သိချာဒီပုံကိုရွေးလိုက်တာဘာဖြစ်လို့လဲဆိုတော့ဒီချက်တို့အိန္ဒိယကပ်နေတဲ့မြန်မာနိုင်ငံရဲ့အိန္ဒိယရဲ့နော်ဒီ map ကိုအကြီးကြီးပါတာကိုဒီချာပြခြင်းကိုရွေးတာဖြစ်ပါတယ်အဲ့တော့ကိုကဆရာဖြစ်တဲ့အခါမှာကျောင်းသားကိုဒီချက်ကဆရာဟုတ်လို့နော်အဲအခုဒီချက်သင်တန်းကိုတက်နေတဲ့ဆရာမတို့ကိုဒီချက်ကကျောင်းသားဆရာမတို့ကတချင်ချင်းမှာဆရာမပဲသူကကျောင်းသားကိုသင်ရမယ်အဲ့စိတ်ကလေးနဲ့လောက်ပါမယ်လို့ပြောတာ
အိန္ဒိယမျိုးဝင်ကိုဒီလိုပဲပြောလိုက်တယ်အဲ့ဒါတဲ့တစ်ချဲကအနည်းကလေးတစ်ချဲကပြချင်းပြချင်းတော့အခါကျတော့တစ်ချဲလိုကဒီမယ်နော်အာဒီချဲလိုဒီမယ်မြန်မာနိုင်ငံပါပဲဒါမြန်မာနိုင်ငံရဲ့ဒါအနာအရှိပဲဒါအနောက်ပဲဒါမြောက်ပဲဒါတောက်ပဲနော်အဲ့ဒီကမှတူအနောက်ဘက်ကိုဆက်သွားမယ်ဆိုရှင်ဘာဖြစ်လဲဒါအိန္ဒိယကိုတွေ့မယ်အိန္ဒိယကနော်တချို့အခုပါလေဟိုဟာတွေနော်စက္ခါတွေပြီးပြီးနေတာနော်ဒီမှာရခိုင်ဘက်ကဆိုရှင်နော်အဲ့ဒါဘင်္ဂလားဒေ့ရှ်ကိုပြေးတယ်ဆိုဆရာမတို့သိတယ်နော်သူကလမ်းမြင်နေရတယ်နော်အဲ့လောက်ဒီအိန္ဒိယချင်းကတ်တယ်ဒီနော်အဲ့ဒါပြီးတဲ့အခါမှာသူ့ရဲ့ဒီဘက်မှာဘာရှိရှိမယ်ဆိုပူတန်နိုင်ငံရှိမယ်ဟောပြီးတဲ့အခါမှာဆက်သွားတဲ့အခါမှာနော်နီပေါ်ပေါ်နီပေါ်ဆိုရှိတယ်နော်အဲ့ဒါလေအိန္ဒိယနဲ့မှာပါလာတယ်အိန္ဒိယရဲ့ဥစ္စာကနော်ဒီပါကစ္စတန်ဒါလည်းပါတယ်နော်အာဖဂန်နစ္စတန်ဒီအစွန်ကနေစပါဒီကနေစပြီးတော့နော်ဒီဟာတွေအကုန်ပါတယ်နော်အော်ဒီတိပါတယ်ပေါ့နော်အဲ့တော့အိန္ဒိယရဲ့ဘလောက်ကျည်လေးဆိုဆွတ်ဆွတ်ပြောလိုက်တဲ့ sub continent ကိုပြရတယ်နော်အာဖရိကကိုကြည့်မယ်ဆိုအာဖရိကကဒီလောက်နော်တိတက်တော့နည်းနည်းကြီးတယ်ပေါ့ဒါပေမဲ့ the sub ဆိုတော့အပိုင်းစားဒီ sub continent လို့ခေါ်လို့ပြရတဲ့ဒီအိန္ဒိယကတက်ကြီးတယ်ဟုတ်ပြီနော်အဲ့တော့ကောင်းပြီအိန္ဒိယရဲ့မြို့ပုံကိုသိသွားတဲ့အခါအီဂျစ်ကနေစပြီးတော့ဂျေဒူလူသားတွေစာရေးတွေထွင်နေအဲ့ဒီဥစ္စာကဒီဘက်ကနော်ပြန်လာတဲ့အခါမှာအိန္ဒိယကသူလည်းအဲ့လိုပဲတူပြီးတဲ့အခါမှာသူကအိန္ဒိယကစာထွင်တယ်အဲ့အိန္ဒိယရဲ့စာကသူ့ရဲ့ဒီဘက်ကိုဆက်ပြန်လာတယ်ဟိုမှာသူကအိန္ဒိယရှိတာစာနော်သူ့ကို base လုပ်ပြီးတော့ကိုယ့်ရဲ့ပုံစံအတိုင်းကို invent လုပ်တဲ့အခါကျတော့ကိုယ့်ရဲ့ကိုယ်ပိုင်စာဖြစ်တယ်ဒါဆိုလို့ရှိရင်အိန္ဒိယကသူ့ရဲ့ပမိုင်းမှာသူ့ကပိုင်းမှာနော်အတိတ်တုန်းကသူ့ရဲ့အတွက်ဂျေဆုရှိခဲ့တဲ့နိုင်ငံဖြစ်တဲ့လူမျိုးဖြစ်တယ်။အတိတ်လူတစ်ချက်ပြောတယ်နော်။အဲ့တော့အတိတ်ပမိုင်းမှာဒီချက်လူဒါတွေရဲ့ရင်းချင်းကဒီလိုနည်းနဲ့ပဲကူဆက်ခဲ့တာ။အိန္ဒိယကပမိုင်းကသိမယ်ဆိုရှင်လေသူကသူကပဲသူ့အတူထွင်နေလို့ပြောလို့မရဘူး။ဟိုကကြားလာတာပေါ့သူ့ရဲ့စာကနော်ဒီအီဂျစ်ကရေးတဲ့သူတွေရဲ့နော်ဒီစာကိုတုတ်ပြီးတော့ပါသူ့ရဲ့ Indian style ကိုလိုက်တာက Indian script ပေါ်လာတာဆိုတော့နော်အဲ့ပုံစံအတိုင်းပဲဒီမျိုးပုံကိုပြပြီးတော့ဒီချေလူကသူ့ရဲ့လူကြီးစီးပွားရေးတည်နေအောင်ဒီချေပြောနေတာဆိုတော့သူ့ရဲ့ဒီတည်နေအောင်ပါနော်ဒီမဲ့နော်အဖြူလေးကနော်ဟာလာအဲ Nepal လို့ပြောတယ်ပမာလို့ကတော့ Nepal ပေါ့နော်ဒီမှာဗုဒ္ဓမွေးပါလေဗုဒ္ဓဖြစ်လာမယ့်ပုဂ္ဂိုလ်မွေးပါနော်သူကမြောက်ပိုင်းသားဖြစ်တယ်ပေါ့ဒါကတောင်ပိုင်းအဲဒီမှာစရိလင်္ကာလို့ခေါ်တဲ့တိတိလင်္ကာနော်ဒီကနေ့ဗုဒ္ဓဘာသာအင်မတန်ထွန်းပါနေတဲ့နေရာပေါ့နော်အိန္ဒိယထဲမှာရှိတဲ့ကျွန်းကြီးဒါအိန္ဒိယကနေထိုးထွင်းနေတဲ့သူ့ရဲ့အိန္ဒိယထဲမှာပါတဲ့နိုင်ငံပဲနော်အဲနိုင်ငံကြီးရတော့တိတိလင်္ကာနိုင်ငံဆိုပြီးတော့သူကကိုယ်ရဲ့ပြီးတော့ဒီမှာနေတာပေါ့နော်ဒါကျွန်းထဲမှာနော်ဒီအိန္ဒိယသမုဒ္ဒရာကြီးအိန္ဒိယအကုန်မကြီးကနေပြီးတော့ကိုယ်ထွက်ပြီးတော့ပါဒီထဲမှာအော်မာဒီမန်ဂိုပြီးဒီမှာမှာကျွန်းနေတဲ့ပြပေါ်တဲ့ကမ္ဘာသီးသီးနဲ့မှာနိုင်ငံအဲ့တော့အိန္ဒိယကအဲ့လောက်ကြီးတယ်အဲ့တော့သူရဲ့တည်နေအောင်တစ်ချက်ပြောလိုက်ပြီးဘယ်မှာရှိတယ်ဆိုတော့သူရဲ့အနောက်ဘက်မှာရှိတယ်အရှားဘက်မှာရှိတဲ့တိုင်းပြည်နိုင်ငံကြီးဖြစ်တယ်အင်မတန်ကျေပြန့်တယ်ဒါကြောင့်မို့လို့သူကို sub continent လို့ခေါ်လို့ရတယ်ဒါအိန္ဒိယရဲ့တည်နေအိန္ဒိယရဲ့ဘုဒ္ဓကြောင့်မပြောခင်ဘာဖြစ်လို့ပြောရလဲဒါတွေကလူကိုလူပါလို့ပြောရတယ်လို့ပြောတာနော်အဲ့တော့နော်သူကဒီမှာနေတယ်နော်အဲ့တော့ဒါသူ့ရဲ့မျိုးပုံကိုအိန္ဒိယကိုပြောလိုက်တော့အကြောင်းသားကအိန္ဒိယကိုသူစိတ်ဝင်စားသွားပြီ။သူတွေကအိန္ဒိယကိုစိတ်ဝင်စားတာကသူနဲ့သူတို့နဲ့မပတ်သက်ခဲ့ဘူး။သူရှိရသူဘာမှမရခဲ့ဘူးဆိုရင်တော့သူကနော်အဲစိတ်ဝင်စားမှာ။ဒါပေမဲ့သူတွေကကိုးကွယ်နေတဲ့ဟိန္ဒူတွေမြန်မာနိုင်ငံထဲမှာဟိန္ဒူစင်ရှိတယ်။မြန်မာနိုင်ငံထဲမှာဘုဒ္ဓစ်တွေရှိတယ်။နော်ဟိန္ဒူကိုကိုးကွယ်တဲ့သူကိုဟိန္ဒူဝါဒကိုးကွယ်သူတွေပေါ့ဟိန္ဒူနော်ဘာသာဝင်ဘုဒ္ဓဘာသာကိုကိုးကွယ်တဲ့သူကိုဘုဒ္ဓဘာသာကိုဘုဒ္ဓစ်လို့ပြောကြတယ်။ဆိုတော့အဲ့ဒီနှစ်ခုကဘယ်ကလာလဲအိန္ဒိယကလာတယ်။တို့တွေမှာအဲ့ဒီနှစ်ခုစလုံးရှိတယ်။ဒါကြောင့်မလို့တို့တွေကသူကြောင့်စိတ်ဝင်စားသွား။ဟိုကျောင်းသူကျောင်းသားလေအခုနောက်တောင်နေတဲ့ဆက်ဆံပါလေမှာကူပဲဘုဒ္ဓဘာသာပါတယ်ဟိန္ဒူဘာသာပါတယ်။နော်သဘောပြောပြလာပါ။အဲ့ဒီအခါမှာဟာငါဘာသာကငါတို့နိုင်ငံကအိန္ဒိယရှိရာယူခဲ့တာပါလား။အဲ့ဒါအိန္ဒိယကတို့ရဲ့နော်အနည်းကဆုံးအိန္ဒိယနိုင်ငံအတိတ်တုန်းကတို့တွေကသူတို့ရှိကနေပြီးတော့အချင်းချင်းတွေအများကြီးကိုနော်ရရှိပြီးတော့တို့ကလက်ခံလိုက်တာသူတို့ကလာတုတ်သွင်းတာပေါ့နော်ရှင်ချင်းမှုဆိုတာနော်ကိုကလက်ခံမှာကိုရဲ့ကိုပိုင်ရချင်းမှုဖြစ်သွားတာလေတို့ကိုယ်တိုင်လက်ခံတာလေနော်ရှင်ချင်းမှုဖြစ်တယ်ဒါအိန္ဒိယရဲ့မြေပေါ့နော်အဲ့တော့အဲ့ဒါကိုကြည့်ပြီးတော့သူရဲ့ရာသီဥတုကတော့ပင်လယ်နဲ့ဒိဋ္ဌကြောင့်ပေါ့အခုဆိုသိတယ်လေကလေးတွေလည်းသိတယ်စမရုံရဲ့ဒီမုံတိုင်းဆိုတာဘာဖြစ်လဲဒီအိန္ဒိယသမုဒ္ဒရာကနေပြီးတော့เนาะမုံတိုင်းကနေပြီးတော့เนาะဒီပင်လယ်ထဲမှာเนาะလေထုနဲ့ပေါင်းပြီးတဲ့အခါမှာ
energy strong နေဖြစ်တဲ့အောင်မုန်တိုင်းတွေကအိန္ဒိယကိုအများနဲ့တိုက်ခတ်တယ်။အဲ့ရာသီဥတုကဂျန်နေ။နော်။အဲ့တော့တိုင်းပြည်ကကျေတဲ့အခါပါနော်။အဲပထဝီနေသားမတူတဲ့အခါပါအသိဉာဏ်ညုံသူတို့လည်းဆန်စားတယ်။ကလပေးနော်ဒါစားတယ်။ဒါကိုယ့်ဘက်ကိုကိုကိုရဲ့နော်ဟာအလူဒီအဆင့်ရောက်လာတဲ့အခါမှာဒီလောက်တိသွားတဲ့အခါမှာအကြောင်းကြောင်းပါဘူးဒီလိုပြောလို့ရပြီလို့ပြောတာနော်အဲ့တော့ neighbor ဆိုတာချေပြတာလေဘာဖြစ်လို့ပြခဲ့တာလဲဗုဒ္ဓအကြောင်းပြောပါဘူး neighbor ပါတဲ့ဟာကိုချိန်မိတာဖြစ်တယ်ဆိုအဆက်ပြတော့ရအောင်အဲ့ပြောပြတဲ့အခါမှာဒီကျေတော့ကောင်းပြီဗုဒ္ဓရည်ချင်းပုံကြောင့်လို့ပါအဲ့တော့ဗုဒ္ဓဘာသာကဟိအိန္ဒိယမှာပေါ်တာနော်အဲဒီစာမှသူကစပြလို့ပြောပါအိန္ဒိယတတနိကအစာ။နော်အဲ့ဒီအစာပြောတာသူက။မဟုတ်အဆက်ဆက်မှာပြောခဲ့တယ်ဆိုပေမဲ့နော်ဆက်ဆက်မှာကအဲ့လောက်ပြောခဲ့ခြင်းမှာပြောခဲ့ပါ။နော်။အာ primary ဒါမှမဟုတ်လို့ရှိရင်သူ lower secondary မှာပြောခဲ့ခြင်းမှာပြောခဲ့ပါဆရာမတွေက။ဆရာမတွေကမပြောခဲ့ဘူးဆိုတာကအကြောင်းကတစ်ချက်ပဲရှိတယ်။တစ်ချက်ကပါလေဆိုတော့သူမသိလို့မပြောတာ။နောက်တစ်ချက်ကမပြောခြင်းလို့မပြောတာ။နော်အဲ့တော့ကိုယ်နဲ့ကိုယ်စလုံးကိုယ်ကဆောင်ပါပဲကိုယ်ကသိနဲ့သိရမယ်ပြောနဲ့ပြောပါပဲဒါမှစိတ်အားလို့ပြောတာဟုတ်ပြီနော်အဲ့တော့ဘုရားအကြောင်းဒီလိုပြောလိုက်တော့ကလေးကတရားမြတ်ချက်တော့ဒါပေမဲ့ဒီချေကကလေးတွေကိုငင်းငယ်လေးကတည်းကဘာသာတရားရဲ့အကြောင်းကိုတို့ဒီသိဖို့တို့လိုအပ်တယ်ဒါကြောင့်မို့လို့နော်ဒီချေကဘာပြောမလဲဆိုတော့ဘာသာတရားဆိုတာဖြစ်လို့ပေါ်လာရဲ့လူသားတွေကြတယ်မှာနော်အဲ့တော့အဲမိကနော်အဲဒီချေတို့နော်ဟာဒီကျေးရဲ့တူမလေးကဝေးတဲ့ပေါ့ဆိုတော့မိမလေးပေါ့နော် grade 2ပါအဲ့ကောင်မှသူကနော် Saturday Sunday မှာနော်သူ့ကိုဟိုပါပေါ့အင်္ဂလိပ်စာသင်တန်းပို့လေးပေါ့နော်အဲ့ကောင်မှသူကအဲပြရတယ်သင်တဲ့ဥစားကြောင့်ပြရတဲ့ကောင်မှချင်အဲ့စာကိုဖတ်ကြည့်တဲ့ကောင်မှဒီချင်အားသင်သွားတယ်နော်သူတို့ဘာရေးထားလဲဆိုတော့နော်ပေလီယိုလက်တစ်မီဆိုလက်တစ်နီယိုလက်တစ်ကိုသင်တယ်နော်အဲ့တော့ကိုကမေးလိုက်တယ်အဲ့ဒီဟာကိုတိလာဆိုတော့သူကပြောတယ်နော်ဒါကကြောက်ခစ်လို့သူကပြောတယ်အဲ့တော့ပီလီယိုဆိုတာကကြောက်ခစ်ဦးတယ်သူကပြောတယ်ဟုတ်တယ်မီဆိုဆိုတာကြောက်ခစ်နော်အလေသူပြောတယ်နော်နီယိုလက်တစ်သူပြောတယ်ဒါပေမဲ့အဲ့ဒီကြောင့်ဘာဖြစ်လို့သူ့ကိုခေါ်တာလဲတိလာဆိုတော့သူကပြောတယ်နော် I don't know what no to call it step ခုချေပြန်ပြောပြရတယ်ဒီချေကပမိုင်းဆရာအဲ့ကမှဒီချေကသူ့နော်တွေ့တဲ့အချိန်လေးမှာနော်ဒီချေရှိလာတဲ့အချိန်မှာဒီချေကရှင်းပြတယ်သူတို့ဆရာမတွေကနော်ဘာလဲတင်တယ်ဆိုတော့နော်သူတို့ကတော့ဒါပါပေါ့နော်ဒီဘာလဲဆို international school ဖြစ်တဲ့အခါကျတော့နော်သူတို့ကဗီဒီယိုကလစ်နဲ့အနည်းငယ်လေးလို့ရှင်းပြပါတယ်တဲ့ဒါပေမဲ့ English to English ရှင်းထားတာဖြစ်တယ်နော်အဲ့သူရဲ့အသက်ကလည်းဥမာနော်10နှစ်လောက်နော်ရှိသေးတယ်ပေါ့အဲ့ခါကျတော့ဘာဖြစ်လဲဆိုတော့10နှစ်တောင်9နှစ်နဲ့10နှစ်10နှစ်အဲ့ဒီခါကျတော့သူဘာဖြစ်လဲဆိုတော့ခါကျတော့နော်တိဥ္စာကိုကြီးကြီးလေးလေးမသိသေးတဲ့ခါမှာဒီချေကအင်းမြန်မာလေးပေါ့နော်သူကိုရှင်းပြတယ်နော်လူသားတွေမှာဘလို့ဖြစ်လာပြီးတော့နော်လူသားကဘာမှရှိတဲ့လူသားတွေအားလုံးကနော်သူ့ပါအစာစားဖို့အတွက်အုံးဒီကိုခွေးဖို့အတွက်နော်ဟုတ်လားအဲ့လက်ကခွေးလို့ရလားဆိုမရဘူးပေါ့နော်လက်ကအုံးဒီအခုခွာလို့မှမရတာအဲ့ဒီခါမှာအဲ့ okay နဲ့ထူပါလေအဲ့တော့ကြောက်ခဲနဲ့ထူပါလေပြီးတော့မှအဲ့နာကပဲ့သွားတော့မှအဲ့နာကိုလက်နဲ့ခွာရတယ်ပေါ့အဲ့တော့ဒီကဘာလို့မှရှိတဲ့လူသားတွေကကြောက်ကိုသုံးနေခင်လို့ကြောက်ခဲလို့ပေါ်တာအဲ့တော့ paleolithic ဆိုတာကဒါကနော် terminology နော်သူရဲ့ပညာရပ်ဆိုင်ရာ terminology ဖြစ်တယ်တကယ်တော့အင်္ဂလိပ်လိုဆိုရင်တော့ stone ပေါ့ paleo နော်ဟဲ့ sorry နော်ဥရာပေါ့ lithic ဆိုတာကြောက်နော်အဲ့တော့ကြောက်ခင်ကိုခေါ်တာဖြစ်တယ်အဲ့တော့အဲ့သူ့ကိုပြောပြတဲ့သုံးကြီးကိုမပြီးတော့နော်အုံသေးခွဲချလိုက်သူမျက်စိထဲမှာသူလိုက်ပြီးစဉ်းစားနေတယ်ခွဲချပြီးတော့ကိုယ်သွားတဲ့အခါကျတော့မလုပ်တယ်အဲ့ခါကျတော့လူကမပင်ပန်းဘူးလားဆိုတော့ it's so tight ပေါ့ခါပြောဟုတ်တယ်ဒါကြောင့်မို့လူကစဉ်းစားလိုက်တယ်ဘာလို့လဲဆိုတော့ဒီအုပ်ကြောက်ချင်းကိုပေါ့နော်အုပ်ဟုတ်ကြောက်ချင်း stone လို့သူကတွေးမယ်ပေါ့နော်တွေးပြီးတဲ့အခါမှာပဲ့ထွက်လာတဲ့အခါကျတော့အချွန်လေးပါတယ်အဲ့ကျတော့ပဲ့တဲ့တိတိလေးနဲ့လုပ်တဲ့အခါမှာနည်းနည်းလေးဆော့ဆော့ကလို့အကြီးကြီးမဟုတ်တော့ပဲနဲ့ကြောက်ပြည့်နော်အကျွေးစာကြီးကတီးလာတယ်လက်နဲ့ကလေးကနည်းနည်းချွန်လာတယ်အဲ့ဒီခေတ်ကပါလေဆိုမီဆိုလက်တင်လို့ခေါ်တယ်။ဒ
ကြောက်ခဲ့တဲ့ဖြစ်တယ်အဲ့နောက်ပြီးတော့လူကစဉ်းစားမိအာတော့ဖြတ်ပို့ပြီးတော့နော်ဟာလာအဲသူ့ရဲ့ကာယအာကိုချွေးခြင်းတရားခါမှာညံအာဟုတ်တော့ပါတယ်အဲ့တော့ brain ကိုသူကတုံးလိုက်တဲ့အခါကျတော့ဥဒ္ဒဟာကိုတော့သူကတုံးလိုက်တဲ့အခါကျတော့ထပ်ပြီးတော့သူတို့ပထမတစ်ခဏတော့ပြင်ပန်းတယ်ထွင်ရတာဘူးအဲ့ဒါမှာကြောက်ဘူးနော်ဟာလာထပ်ပြီးတော့မြအနေအောင်တော့ကြောက်ချင်းချင်းဘောပိုက်ပြီးတွေးတယ်ပေါ့တွေးပြီးတော့မှချွန်သွားတယ်ပြီးသွားတဲ့အခါကျတော့ဒီကနေ့ကဒါလို့ကြောက်တာပေါ့ เนาะဒီကနေ့ချစ်ကပူလို့ကြောက်တူလို့ဟာမျိုးချစ်လက်ကကင်နေထုလို့ရတယ်ဒီဖြစ်သွားတယ်အဲ့တော့အစ်စကောတဲ့နီယိုလစ်တစ်သူရှင်းပြတော့ဟာသူကပြောနေဆိုတော့အဲ့ဒီကြောင့်သူကြောက်ခွင့်နဲ့နေကြလို့ရှိရင်သူ့ရဲ့တငယ်ချင်းတွေပြန်ပြောပြနိုင်တယ်အဲ့လိုပြောတယ်အဲ့လိုဒီချက်ပြောချင်တာကအခုခေတ်ကလေးတွေကเนาะဒါကဘယ်เจ้ามาတက်တက်ပါဒီချင်းကဒီလိုသိမ်းလို့ရတယ်လို့ပြောတာဆယ်ဆယ်မှတ်ကဒါ
အဲ့လိုအမြဲတမ်းပေါ့နော်ဘာဖြစ်လဲဆိုတော့နော် teacher should be နော် are ready to teach နော်အဲ့တော့တိမို့တွေအမြဲတမ်းအစစ်ဖြစ်နေဖို့ဆရာလို့ခေါ်ရမှာအဲ့တော့ကောင်းပြီဆက်စပ်ပြလိုက်တယ်ဒီချေပြလိုက်တယ်ဆယ်နှစ်တမီးကြီးကနော်အဲနော်ပေလီယိုလစ်သစ်နော်ဟလာအဲမီဆိုလစ်သစ်နီယိုလစ်သစ်ကိုသိနေပြီဟုတ်ပြီနော်ဆိုတော့အကကြတော့အဲ့တော့အဲ့ဒီကလေးတွေကနော်တို့ဒီတချင်းချင်းမှာတို့တွေသင်ရမဲ့သူတွေဖြစ်လာပါလို့ပြောတာအဲ့ဒီကလေးတွေကြီးပင်းလာတဲ့သူတွေကိုနော်သင်ရမဲ့ဆက်ဆရာမတွေကဆရာမတို့ဖြစ်လာပါအဲ့ခါမှာဆရာမတို့ကသူတို့ထဲမှာဖြစ်နေရမယ်ဆိုလို့ရှိရင်နော်ပို့ပြီးတော့အတိတ်เนาะပို့ပြီးတော့ရှိနေရပဲဆရာဖြစ်ပြီးတော့သူပြောတာကိုเนาะအေးအဲ့ငါမသိဘူးငါမဖတ်ရသေးဘူးဆိုရှင်အာဒါပဲကောင်းမလဲလို့ပြောတာเนาะအဲ့တော့ဘုရားဘာသာကြောင့်ပြောကြည့်ဒီချိန်လိုလူသားတွေကဘာဖြစ်လို့ဘာသာတရားဆိုတာပေါ်လာလဲဆိုတာကိုเนาะ you must know သိဖို့သိရမယ်လို့ပြောတာရှင်းတော့ဟုတ်เนาะအဲ့တော့ဒီချိန်လိုကိုယ့်ကိုအမှားခံနိုင်တယ်အဲ့ဒီချက်သမိုင်းဆရာဖြစ်ပြီလေနော်သမိုင်းကိုလေ့လာနေတဲ့သူဖြစ်ပြီလေဒီချာသိသိမြောက်ကိုပြောတာကြောင့်လို့နော်အာဒီချာကဆရာတောင်းဝင်ကိုအစ်င့်နိုင်မှာကြည်ခဲ့တယ်ဒါအပြင်ဒီချေဘူနော်ကျန်တဲ့နေရာတွေကနော်အရင်တော့ကကြေရပေါ့နော်မြေပြင်မှာအဲနော်ဒီချေဘူသင်တန်းတွေကနေဖိတ်ပြီးတော့ဟောပြောပဲတွေပြောခိုင်းပါတယ်နော်အဲဒါမြစ်တန်းနဲ့ဟောပြောတာပါနော်သူတို့လာပြီးတော့ဂျူပေးတယ်နော်ဒီချေကြီးဒါလေးပြောပေးနိုင်မလားဆိုတော့ဒီချေဘရောမှမငင်းခဲ့ဘူးစနေတနေ့ကနေရတော့ပေးနိုင်မယ်ကျန်တဲ့ရက်ကတော့နော်အလား dates ကတော့နော် I'm လာ busy with နော်အလား base ပေါ့နော်ဟာလာဆိုတော့ကျတော့အလုပ်တွေများနေတယ်ပေါ့နော်ပြားလို့ပဲဟူသွားချီသွားတယ်နော်ခောက်တော့ခောက်ပြန်တယ်အလုပ်လုပ်ပေးရတယ်အဲ့တော့အဲဒီ weekend ဆိုရင်တော့ပေးနိုင်တယ်တခါတည်းမှာ charge တရားဖိတ်ပြီးနော်အဲ့တော့ဘာဖြစ်လဲဆိုအဲ့ change တွေပြည့်တဲ့အခါမှာတော့နော်အဲဒီဒီပေါ့နော်ဟို visual impairment ကိုလေနော်အဲတမင်အရင်ချုပ်တယ်လေသူဒီပေါ့အဲ့လိုကလေးတွေအတွက်ကိုခွန်အားပေးစေတဲ့စာဆိုတော့ဒီချေကတမင်အစ်စာကြီးပြောလို့မရအောင်သူတို့ကျတော့ဒီချေက Helen Keller လို့ပုံစံလို့လေနော် Helen Keller ကိုအကြောင်းပြောပြီးတဲ့အခါမှာသူတို့ကိုသူတို့ရဲ့စိတ်အားတက်ဖို့ဒီချေအဲ့လိုသွားဟောပြောပြီးပို့တယ်ပြောချင်တာကဒီချေကဟိုမီးပြင်းမှာဖြစ်ဖြစ် online မှာဖြစ်ဖြစ်ဒီချေကဘယ်တော့မဆိုဒီချေတင်ပြအကုန်ပြောတယ်အဲ့တော့ဒီချေရဲ့ပုံစံကိုနော်အဲတော့ကြည့်ပြီးတဲ့အခါမှာနော်ယူကြဖို့အတွက်ဒီချေကတိုက်တွန်းခြင်းလို့တောင်းပြီးအရမ်းပြောနေတာအဲ့တော့ကောင်းပြီဘုရားဘာသာအကြောင်းစကားလိုက်ကလေးကဆော့ဆော့ပြလိုက်တယ်နော်ဟိုအတန်းငယ်ငယ်လေးကလေးကဆက်စင်မလို့တင်ရမှာကနော် green ကနော်သူကဘာဖြစ်လဲဆိုတော့55 16 second ရှိနေပြီနော်သူရဲ့ brain level ကမြင့်နေတဲ့အချိန်မှာဆရာမလို့ကဒါလေးမှာနော်သူအငယ်တုန်းကမပြောခဲ့သေးနော်ထားလိုက်တော့ကိုကြံမိတဲ့တောင်းပြပါပြောရမယ့်တောင်းနဲ့ဆရာမလို့တောင်းပြပြောတာအဲ့တော့ဘုရားဘာသာမပြောခင်ဆရာမကတော့လူသားတွေမှာကိုယ်ခွင့်မှုဆိုတာဖြစ်လို့ပေါ်လာတာလေဒါဆရာမနှစ်တည်းအများကြီးနော်နေလာထားတော့ဆရာမတို့ခဏလေးနဲ့ရသွားတာပါနော်အဲ့တော့လူသားရဲ့အကြောက်တရားကိုအခြေခံပြီးတော့ကိုယ်ခွင့်ယုံကြည်မှုဆိုတာပေါ်တာဟုတ်တို့ဒီဆက်စပ်ပြောလိုက်တဲ့ကြောက်ခင်လူသားတွေပေါ့နော်အဲ့တော့ကြောက်ခင်လူသားတွေနော်သူက grip tape လို့ခေါ်တယ်လူကမြောက်ကဆင်သက်တယ်ပြမနည်းကနော်အဲ့ဒီနော်မိဘတွေကပြောတယ်ပေါ့နော်အဲ့တော့ paleolithic ဆိုတာကြောက်ခင်လူသားတွေသိလားလို့သူကမြေခါပါသူနားလေတဲ့သစုံသစားအရာသူကလူကမြောက်ကနေဆင်သက်တယ်ပေါ့
We are human beings descended from the monkey that I love you. ไอ้ขาจารอตุเสียมาเปลี่ยนตะหลอกตัวပြောတာအဲ့လိုဒီချက်ပြောတယ် monkey ဆိုတာတော့ဟုတ်တယ်မျိုးမဲ့သူဒါပေမဲ့ဒီချက်လူက great ape လို့ခေါ်တယ်လူတူမြောက်အဲ့ဒါ chimpanzee ရဲ့မြင်ဘူးလားပေါ့နော်အဲ့သူတို့ဒီရဲ့နော်ပုံစံကိုဒီချက်ကလုတ်ပြတယ်သူနော်အဲ့သူတို့ဒီအမွေးတွေနဲ့သူတို့ခါးကုန်းနဲ့မလားလက်ပင်ကုန်းနဲ့အဲ့မျိုးတွေတွေကနေပြီးတော့သူတွေကကျူးစားလိုက်တာအဲ့တော့သူဘာပြောလိုက်လဲဆိုတော့ဒီချက်ပြောလိုက်တယ်ခွေးတွေမှာမျိုးဦးနဲ့တူတယ်ဒါပေမဲ့အာ TV မှာမြင်ဘူးတယ်မလားနောက်တချို့ခွေးလေးတွေဆိုလို့ရှိရင်เนาะဟာလာကိုကင်မရာကိုဖွင့်ပြီးတော့เนาะအဲသူကတော့လမ်းလျှောက်တဲ့ပုံလို့เนาะလှည့်တဲ့ပုံရိုက်တာပေါ့เนาะဒါကကင်မရာ train မဟုတ်ဘူးเนาะဒီခွေးကိုเนาะသူ train လုပ်ထားတဲ့ဟာမျိုးပေါ့เนาะအဲ့တော့မျိုးနွယ်တူတယ်ဒါပေမဲ့ရိုးရိုးတမ်းမှခွေးကဒါမှမလုပ်တတ်ဘူးလေအဲ့တော့သူ့အလို့ရှင်းပြရတယ်เนาะအဲ့တော့ဒီလူတူမြောက်ဒီ group 8ကနေပြီးတော့မြောက်နဲ့မျိုးနဲ့တူတယ်ဒါပေမဲ့သူ့ဒီအဲ့မှာအကွေးတွေပေါ့เนาะအဲ့ကွေးတွေခါကျတော့အဲ့ခါမှာအဲ့เนาะဒီလူတူမြောက်ထဲက group 8ကနေပြီးတော့အဲ့ထဲရတယ်ပဲသူကလူဖြစ်မဲ့သူတွေကเนาะသူကစူးစားတာပေါ့เนาะသူ့ရဲ့အခမ်းအနားကိုเนาะသူကဒီမတ်အာကိုသူကစူးစားကြည့်တာပေါ့နော်ကျိုးစားကြည့်တဲ့အချိန်အပြည့်နော်အဒီဟိုမိုဆိုတာဟျူမန်ကိုပြောတာဖြစ်တယ်နော်ဆေပီယန်ဆိုတာနော်ဟိုမိုဆေပီယန်ဆိုတာလူသားမျိုးနဲ့ဖြစ်သွားပြီအဲ့ဖြစ်တဲ့အခါမှာခါကတော့သူဖြောင့်သွားတယ်အဲ့ကြောင့်မလို့ဟိုမိုအီရက်တက်စ်ခါဖြောင့်တော့သူအဲ့တော့ခါဖြောင့်တဲ့အခါကျတော့မတည့်ရဲ့လူရတော့ခြေလမ်းကအရှိလဲသွားလို့ရတယ်ဘေးလဲသွားလို့ရတယ်နောက်လဲသွားလို့ရတယ်ဖြောင့်သွားတော့ကြောင့်မလို့လက်ကအပေါ်လဲပြောင်းလို့ရတယ်နော်ဘေးလဲပြောင်းလို့ရတယ်အနောက်လဲသူ့ရဲ့ဒီ body เนาะဘုံကခွင့်ပြုချက်အရာရောက်တူတည်သွားလို့ရတယ်ပေါ့သူ့အဲ့လိုလုပ်ပြတော့မှသူကောင်းကောင်းသားလဲသွားတယ်အဲ့ဒီလူတွေကဆက်ဆက်ချင်းမှာပါတုံးရလေအားလုံးကကြောက်တုံးတာကိုကြောက်ခင်အဲ့ကြောက်ခင်မှာလူတွေကကြောက်တတ်ပါလေနော် fear ဆိုလူတိုင်းမှာရှိတယ်နော်အဲ့တော့လူတွေကတစ်ခေတ်ကလူတွေကတော့ဝင်မွေးလာတဲ့ခါပါနော်ကလေးနည်းနည်းပပနားလေဆိုတော့ပြင်ထွက်တယ်ဆိုရှင်နော်လာကြီးကိုပြတယ်နော်ပိုလာမင်းကြီးသမစ်စီဆန်ရွှေလင်းပန်းတယ်ဆိုကလေးကလာဆိုတာအိတ်သွားတယ်တို့တွေကတင်ပြီးတာဟုတ်တို့ကဒီခေတ်က modern man တွေဖြစ်သွားတာတို့ဒီခေတ်ကလူတွေကဒီတဘာဝတရားကိုတခါရေးတန်းသိတယ်လို့ပြောတယ်သိတဲ့သူတွေကသူ့ထပ်ပြီးတော့ lesson ခံတဲ့အခါမှာတို့ကနေဆိုဒါနေမင်းကြီးပူတယ်မင်းဆိုတို့ကမကန့်ရဘူးပူတယ်ဆိုတင်ပြီးတယ်တို့တို့ကတင်ပြီးတဲ့သူရှိပြီသူတို့ကသူတို့ဖာသူတို့လူသားအဖြစ်ကိုသူဖာသာသူရုံးကန်နေရလားဆိုတော့မင်းနဲ့မိုးလင်းလာတဲ့အခါမှာနေကြီးကထွက်လာတယ်။မင်းနဲ့မိုးလင်းနေမြင်ဘူးတယ်မလားနေနေရဲရဲကြီးပဲ။နော်။အနေရဲကြီးကအလုံးကြီးကနော်ဒီတိခက်လို့တို့ဒီနော်တိုက်ဒေတာဒီမှာမရှိသေးတာနော်။မြေပြင်နဲ့ဂူနဲ့တဘာဝဒီနော်ဒီကောင်းကင်ကြီးကလေနော်နေရလာကြီးနော်ဒါကိုလှမ်းမြင်ရတဲ့အနေထားအခုလည်းမြင်ရတယ်ဒါပေမဲ့အဲ့ဒီတော့ကရှင်းနေနေတာပေါ့သူတို့တော့အိမ်မဆောက်တတ်ဘူးဆိုတော့ခုထဲမှနေရတယ်ခုထဲကနေထွက်လိုက်တယ်မိုးရွာလို့မိုးခိုးတယ်မိုးတိတ်သွားပြီဆိုတော့ဘိုက်ကဆာလာတော့ထွက်ကြည့်တဲ့အခါမှာနေလုံးကြီးတွေ့တယ်နေလုံးကြီးကနီနီနဲ့အချီချီပဲသူတို့လှမ်းသွားတယ်သူတို့နဲ့မတူတဲ့အလုံးကြီးအနေကြီးလေအဲ့ဒီအနေကိုချင်းချင်းအဲ့ဒီအနေကြီးကအခုကတော့တို့ကခပါကြီးကနော်လားသူရဲ့ဝင်ပေါ်မှာတော့ဟလာသူကဘလူးလေးပတ်နေတယ်ဆိုတော့သူကတန်လိုက်တာသိသွားတယ်ဒုက္ခလူတွေကသူတို့ကတော့မသိသေးတဲ့အခါအာတရားလေးကနော်ယွေ့လာတယ်ယွေ့တယ် motion ရှိတယ်ဆိုကြတဲ့ကနော် that's the supernatural နော်သူကအစွမ်းရှိတယ်ငါတို့လူလက်တီချေနေမဟုတ်ပဲねဘာမှလည်းမပါပဲねသူကလှုပ်ရှားနိုင်တယ်ပေါ့တဖြည်းဖြည်းနဲ့အနီးကနေအကြောင်းပြောင်းပြောင်းတော့ဘာကြီးဖြစ်သွားတယ်ဟာအယောင်ကလည်းပြောင်းသွားပြီနောက်ကောင်းတဲ့တဲ့ရောက်လာတယ်။ပြီးတော့တဖြည်းဖြည်းနဲ့နောက်ကိုသွားတယ်။ဒီခေတ်လူတွေကတော့နေဆိုတာအရှိအထွက်တယ်။နောက်ပြီးတဲ့အခါမှာအနောက်မှာဝင်သွားတယ်လို့သိကြတယ်။သူတို့ကမသိသေးဘူး။အလားတူလား။ညရောက်တဲ့အခါကျတော့လကလည်းဒီလိုဖြစ်တဲ့အခါမှာကောင်းကင်မှာလကပေါ်တယ်။နော်လကပေါ်တဲ့အခါမှာအပြည့်အတိုင်းစမပေါ်သေးဘူးလေ။နော်။ကိုမြင်ရတဲ့အချမ်းကနေသူဒါမှမဟုတ်သူစိတ်ကမှာဒါသဘာဝတရားဖြစ်တယ်ဒီနေရီလာနေဆိုတော့ motion လောက်ရှာမှုရှိတယ်တက်ဆိုတကူရှိတယ်အဲ့ခါမှာသဘာဝတရားကိုသူကယုံကြည်တာလေးလေးတိုက်လာတယ်လေးကအသားမင်းသားရတယ်မမြင်အောင်တည်းခုကတော့သူကလေးတိုင်းလုံးဘလောက်ပဲရက်ကနေလေးတိုင်းနေတယ် modern man ကတိတ်သွားတယ်သူတို့ကမသိသေးဘူးလို့ပြောတာမသိတော့မိုးကလည်းကောင်းကင်ကနေရွာတယ်ခုကတော့သူကမိုးဘာကြောက်ပါလဲဆိုတာသိလာပေါ့သူတို့ကမသိဘူးလေ
တောင်းငင်ပေါ်ကနေပြီးတော့ဟာအရှိရေကြလာတော့သူကြောက်တာပေါ့အဲ့တော့နေတွေလာတွေမိုးတွေလေတွေတပင်းကြီးအကြီးကြီးဆိုရင်လည်းသူကြောက်သွားတာပေါ့ကြောက်တော့ညအကြီးကြီးဆိုကြောက်ဆောင်နေတယ်ပေါ့ဒါကြီးဆိုတော့ကြောက်သွားတဲ့ခါပါနော်ဒါတွေကနော်သက်ရှိတာဖြစ်တယ်ဒါကြောင့်မလို့ငါတို့ထက်တကူကြီးတယ်ငါတို့မလုပ်နိုင်တာကိုသူတို့လုပ်တယ်အဲ့တော့သူတို့ကဘာလုပ်တာလဲနော်အသားကောင်းများများရအောင်လုပ်ပေးပါမိုးကသူကအဲ့မိုးတွေရိုင်းပါနေလို့မျောပါစေနဲ့ဒါဆုပ်တောင်းပါပဲလေးစိတ်ထဲမှာကြောက်လာတာကိုမိုးတွေများလို့ရှင်သူပြန်ထွက်လို့မရအောင်စားစားရအောင်အဲ့ဒီခါမှာဘာဖြစ်လဲဆိုတော့မိုးကသူဆုပ်တောင်းလာနဲ့နော်တဘောကမိုးကသူ့အနေနဲ့သူကဘာဝရရနော်မိုးကြီးကုန်သွားလို့တိတ်သွားတယ်ဒါမှမဟုတ်သူတို့မသိဘူးလေဟာငါတို့ဆုတောင်းလို့နော်ငါတို့မိုးကြီးကတိတ်သွားတယ်ဒါဆိုသူ့မှာအသက်ရှိတယ်ဒါကြောင့်မို့အစွမ်းရှိအသက်ရှိရင်အစွမ်းရှိအဲ့ဒါကြောင့်ယုံကြည်တယ်အဲ့ဒါကဒီကမ္ဘာလုံးမှာရှိတဲ့လူသားတွေရဲ့အကြောက်တရားကိုနော်အခြေခံပြီးတော့ယုံကြည်မှုဆိုတာပေါ်လာအဲ့တော့ကျောင်းသားကိုအဲ့လိုပြောနိုင်ရမယ်နော်လူသားတွေဒီကမ္ဘာလုံးနော်ဒီကမ္ဘာလုံးကလူသားတွေတို့မြန်မာနိုင်ငံလည်းပါတယ်ဒီကမ္ဘာလုံးကလူပေါ့ဒီကမ္ဘာလုံးကလူသားတွေပထမဦးဆုံးကိုယ်ကွယ်တာကိုယ်ကြောက်လို့နော်မိုးရွာတာကြောက်တယ်နေတိုက်တာကြောက်တယ်နော်နေရရင်ပူလာကြတယ်ကြောက်တယ်။ညာကြီးကညပါမှမသိဘူးပေါင်နေတယ်။အဲ့ကြီးကအလင်းရောင်ကြီးကလည်းရနေတယ်။နော်လပ်ရှိတဲ့အချိန်မှာကျတော့ပေါင်နေအောင်ကုန်ကုန်ကြီး။အဲ့ခါကျတော့ဘာဖြစ်လဲဆိုဒါတွေကအသက်ရှိတယ်အဆွမ်းရှိတယ်ဆိုယုံကြည်တယ်။ဒါလူသားတွေကကိုယ့်ရဲ့လုံခြုံမှုစိတ်လုံခြုံမှုနော်ကိုယ့်ရဲ့အကြောက်တရားကိုခြေခံပြီးတော့ဥပွေယုံကြည်မှုပေါ်လာ။အဲ့ဒါဆိုအခုတော့တို့ဒီခရစ်ယာန်ကိုယ်ပွေတယ်ဗုဒ္ဓဘာသာကိုယ်ပွေတယ်ဟိန္ဒူကိုယ်ပွေတယ်အစ္စလာမ်ကိုယ်ပွေတယ်အဖြစ်လို့ကိုယ်ပဲတားလေဘယ်လိုရလဲတားလေကြောက်တရားခြေလာတာပဲဒီလိုပေါ့ကြောက်တယ်ပန်းမရအောင်ကြောက်တယ်ဘုရားဘာသာဆိုရင်ပေါ့နော်ခရီးယန်ဆိုရင်တော့ဒါနော်ဒီဖျားသခင်ရဲ့နော် heaven ကိုမရအောင်ကြောက်တာပေါ့ hell ကိုသွားအောင်ကြောက်တာပေါ့အကြောက်တရားပဲမဟုတ်ဘူးလားနော်ဆိုအကြောက်တရားကိုခြေခံပြီးတော့လူကကိုယ်အတွက်ကိုယ်လောက်တာပြောတာအဲ့အတွက်ယုံကြည်မှုပေါ့လေဒါကပါမှာနော်ခြေဖို့လူသားဒီအားလုံးယုံကြည်ခဲ့တဲ့တရားဖြစ်တယ်ဆရာမလို့ရေးရေးကြည့်ပြောပြပါကြောင်းသားတွေအဲ့တော့ပြီးတော့မှာအခုတရားဝင်နော်လူပုဂ္ဂိုလ်တစ်ယောက်ကနေပြီးတော့နော်ဒီလူသမိုင်းတိုးတက်လာတဲ့ခါကျဆော့ဆော့ပြောစိတ်သက်သွားပြီးမိလာလေးရပြီးအိမ်လေးဆောက်တက်ပြီးဆိုတဲ့ခါကျတော့သူတို့သိသွားပြီနော်အဲ့ခါကျတော့ဘာလို့ပြလဲဆိုတော့လူတယောက်ယောက်ရဲ့လူရှင်ကြီးလာတဲ့ခါမှာနော်လူသားတယောက်ယောက်ရဲ့ကိုမဟုတ်တဲ့ပေါ့နော်လူတယောက်ကသူ့ရဲ့ပုံပြီးတော့ကြိုးစားမှုကြောင့်မလို့သူ့ရဲ့အသည့်ကိုသင်ပေးတဲ့ဟာအဲ့ဒါကဘာလာပဲနော်ဆိုတော့ကမ္ဘာမှာအခုဘာသာရေးလေးမျိုးရှိပါတယ်နော်ဗြဟ္မဏနော်ဗြဟ္မဏဆိုဗြဟ္မာကြီးလို့ခေါ်တာပေါ့တင်ဒီယာဖြစ်တော့ဟိန္ဒူဘာသာအိန္ဒိယမှာစာပေါ့အခုမှဗုဒ္ဓဘာသာမပြောသေးဘူးအခုကြာမှာ lecture ရေနော်ဟဲ့လားဒီအချိန်တုန်းကကျူးတဲ့ခါမှာဒီချေကဘာကိုပြောနေတာလဲဆိုတော့ဘာသာကြီးလေးမျိုးကြောင့်ရောက်နေသေးတာအဲ့တော့ပထမဦးဆုံးနော်ဟဲ့လားလူသားတွေရဲ့နော်အခုကမ္ဘာမှာရှိတဲ့ဘာသာကြီးလေးမျိုးထဲမှာပထမဦးဆုံးပေါ်ပေါက်တဲ့နော်ဘာသာကတော့ဟိန္ဒူဘာသာဖြစ်တယ်။ဘယ်မှာပေါ်ပေါက်လဲ?အိန္ဒိယမှာပေါ်တာ။နော်အဲ့တော့ဒီချေအဲ့ဒါကြီးကိုပုံနဲ့ပြပါလေ။ဒါဒီပုံကိုတခြားတခြားရှာထားတာပါ။နော်ဒါနော်ကပါဦးကောင်ကလူသားတွေအကုန်ဒီအတိုင်းပဲကိုယ်ကိုယ်တယ်နော်ဆွဆွပြောတယ်တဘာဝတရားကိုယ်ကိုယ်အင်္ဂလိပ်လို animism လို့ခေါ်တယ်နော် animism ဆိုတော့ animal ဆိုတာပါလေ what the means of animal please answer my question animal ရဲ့အဓိပ္ပာယ်ကဘာလဲ ဟဲ ဖြေကြပါဦး Hello မကြားတာလားမပြောရတာလားမပြောတတ်တာလားအနားမှာမရှိတာလားအ
One SNU 49. Mainly people bound. Animals, I think they are valid. ANIMAL, animal, they bear valid. Mama, Piva, did you ask? Lanny, I do let me up. Take me a go. Hello. ဒီချက်ပြောတာမကြားရတာလားကြားကြလားတော်ရှင်ဒီချက်မင်းကဘာလို့ပြေကြတာလဲမင်းကမကြားတာလားပြန်ပြောရမှာလား animism လို့ခေါ်တယ် animal ဆိုတဲ့ဒီတရားပါလေလို့ပြီးတာရှင်လိုင်းရထွက်တော်လို့ရှင်ဟုတ်ကဲ့တော့အခုပြောင်းဝင်လာတော့ဖြည့်ကြည့်ပါအောင် animal ဆိုတာအင်္ဂလိပ်လိုပြောတာပါမြန်မာလိုဘယ်လိုပြောတယ်လဲလို့ animal ဆိုရင်ပြင်းများเนาะအဲဒီလိုဒါဆက်ဆံမလုပ်မဲ့သူတွေတောင်ပဲเนาะဒီစိတ်ကလေးတွေမပြင်းနိုင်ကြသည်ဆိုတော့ဒီလိုပညာကြီးတော်တော်လေးဝေးနေပါသေးတယ်เนาะဆိုတော့เนาะဒီလိုလုပ်နေတဲ့တော်လှန်ရေးကเนาะအာနာရှင်နဲ့တော်လှန်တာပေါ့ပါဘူးဒီလိုစနစ်ကိုစိတ်ကိုတစ်ခါလေတော်လှန်နေတာဖြစ်ပါတယ်ဆက်ဆံမတို့ရဲ့စိတ်တွေပြင်းရမှာဖြစ်ပါတယ်နော်အဲ့တော့မိသားဆိုလို့ရှိရင်ဖြေတတ်ရပဲလေနော်မိသားယူယူလေးပါနော် animal ဆိုတာဟိုမြန်မာလိုဘယ်လိုပြောသလဲလို့ပဲသိချင်တာလေဒါပေမဲ့အခု2မိနစ်5မိနစ်တောင်ရှိသွားပြီနော်အော်ဘယ်သူမှမဖြေကြဘူးပေါ့နော်ဒီချေကနော်နားထောင်လို့ကောင်းအောင်လို့နော်အာပြောပြနေတာပေါ့ပေါ့ဘူးနော်ဟောဆက်ဆံမတို့ရဲ့စိတ်ကူပါအတူနော်ပြင်လို့ရမလားလို့ကြိုးစားပြင်ချနေတာပေါ့နော်ဆိုတဲ့အခါကျတော့အော်ဒီချေတချေ class မှာဆိုရင်တော့နော်တချေတဲ့ကျောင်းမှာဆိုတော့ဒီချေကအဲ့လိုမဖြစ်လို့ရှင်ဒီချေကစာမသင်မနေဒီချေထွက်တော့တတ်ပါတယ်နော်အဲဘာလို့လဲဆိုတော့ခါကျတော့ဒါကနော်သင်နေတဲ့ဆရာကိုနော်အဲအလေးမထားရကြတယ်ပေါ့နော်ဆိုတော့ခါကျတော့မမမမဖြေလို့ရတယ်ဖြေရတဲ့တတ်တည်လေးနဲ့စိတ်ကလေးကိုလိုချင်တာလीနော်အဲ့တော့အဲ့ဒီစိတ်ကိုနော်အဲမပြင်းကြသေးဘူးပေါ့ခုထိပေါ့နော်အဲဆိုတော့ defeat နော်အဲဆိုတော့နော်တော့အဲ့ဟိန္ဒူဘာသာနော်စပြီးတော့အိန္ဒိယမှာပေါ်တယ်ပေါ်တဲ့အခါမှာနော်အဲ BC 600ဆိုပါပါနော် BC 600ဆိုမှာအိန္ဒိယမှာဗုဒ္ဓဘာသာစပြီးတော့ထွန်းကားပါတယ်အဲ့တော့အိန္ဒိယလို့ပြထားတယ် Indian Star လို့ပြောခဲ့တယ်ဆိုတော့ဗုဒ္ဓကိုယ်တိုင်ကအိန္ဒိယလူလို့ဖြစ်ပါတယ်အိန္ဒိယသားဖြစ်ပါတယ်နော်အဲ့တော့ BC 600ဆိုနော်ခရစ်တော်မပေါ်ခင်နော်ဒီတော့အိန္ဒိယမှာဗုဒ္ဓဘာသာဟိန္ဒူပြီးတဲ့အခါပေါ်တ
ါ်တယ်ဘာဖြစ်လို့ဟိန္ဒူပြီးတဲ့အခါမှာပေါ်လာလဲဆိုတော့ဟိန္ဒူဘာသာကဆက်စပ်ကိုကျင့်သုံးတယ်နော်အဲ့တော့လူကနော်မြန်မာကနေပြီးတော့ဖန်ဆင်းထားတဲ့လူသားတွေဖြစ်တယ်အဲ့ဒီအခါမှာလူသားတွေကနော်သူ့ရဲ့မြန်မာကဖန်တီးတဲ့ပုံမှန်ကိုတည်ပြီးတော့နော်အနစ်အမြင်ကွာတယ်နော်ဆိုတဲ့အခါမှာနောက်ဆုံးကတော့နော်အချုံဆိုတဲ့နော်ဒီလူသားစာဖြစ်တယ်ဇက်နိတ်ပေါ့ခုချိန်ကြီးတဲ့အိန္ဒိယမှာဇက်မြင့်ကရေးထိုးတဲ့နေရာမှာတန်တေးရနော်ရှင်မုံတာမြစ်ကန်းဒင်းကမြစ်ချောက်ပါလားအဲ့တော့ငါချိုးခဲ့တဲ့နေရာမှာစမ်းမြင့်တဲ့နေရာကသူကအမြင်ပိုင်းမှာချိုးတယ်စမ်းမြင့်တဲ့သူကနောက်အောက်မှာချိုးပါတယ်ပေါ့အဲ့လိုထိအောင်ကန့်တတ်တဲ့အခါမှာဗုဒ္ဓကိုယ်တိုင်ကဟိန္ဒူဖြစ်တယ်မင်းသားနော်အဲ့တော့သူ့နိုင်ငံမှာအုပ်ချုပ်နေတဲ့ဘုရင်ရဲ့သားဖြစ်တယ်အဲ့ဒီအခါမှာသူကဒီသူ့ရဲ့မိဘတွေကိုယ်တိုင်ကိုပါဆက်စနစ်နဲ့ကြီးပြင်းလာတဲ့ဟိန္ဒူဘာသာကိုကိုးကွယ်တဲ့သူတွေဖြစ်တယ်အဲ့ဒီအခါမှာသူအဲ့ဆက်စနစ်ကိုကြိုက်ဘူးနော်အော်ဒူရန်စာခွေချတယ်နော်ဆော့ဆော့ပြလိုက်တဲ့အနေဆုံးအစင်ကရေချိုးလာတော့လည်းအတူတူချိုးလို့မရဘူးပေါ့လူစားချင်းချင်းကိုခွေချဆက်ဆံနဲ့နော်ဟိန္ဒူရဲ့ဆက်စနစ်ကိုသူအကြိုက်ဘူးအဲ့ခါမှာဗုဒ္ဓကိုယ်တိုင်ကသူအဲ့စနစ်ကိုမကြိုက်တာကြောင့်မို့လို့သူကနော်သူ့ရဲ့ကိုယ်ပိုင်ကိုယ်တိုင်စင်ကြင်တဲ့တရားကိုသူရှာတယ်ရှာတဲ့အခါမှာသူပါလုပ်လဲဆိုတော့နော်ဗုဒ္ဓဖြစ်လာမယ်ကောရမဖြစ်လာမယ်တိဋ္ဌာမင်းသားပစ္စည်းကား66ခုမြောက်မှွေးတယ်သူက29နှစ်ပါနော်နမိတ်ကြီးလေးပါမြင်တယ်ပေါ့နော်နမိတ်ကြီးလေးပါမြင်တယ်ဆိုတာစာထဲမှာတော့နော်အလာဒါနတ်တရားပြလေးပါလို့ပေါ့တကယ်တော့နော်ဥယျာဉ်မှာတွားရင်းလာရင်လည်းအသက်ကြီးတဲ့သူနော်အဲဒီအသက်ကြီးတဲ့သူခါကြီးကုန်းနာမြင်တဲ့အခါကျတော့ဒါကိုပါခေါ်တာလေးပေါ့ဆိုတော့ခန္ဓာကသူကနော်လူဆိုတာကြီးလာလို့ရှိရင်ပုံသွားတာကြောင့်သူကသူ့ဦးဖြစ်တယ်ပေါ့နော်သူတို့နာသူသေးပေါ့ဒါလည်းမြင်တဲ့အခါကျတော့ဟာငါလေးလူမေတ္တဆိုငါလေးဒီလိုခံရပါပဲပေါ့တစ်ဖက်ကဟိန္ဒူရဲ့ဆက်စနစ်ကိုမကြိုက်နေဘူးတစ်ဖက်ကလည်းဆော့ဆော့ပြောတယ်လူတွေရဲ့ဘေးပတ်ဝန်းကျင်မှာသူတို့ရဲ့ဘေးပတ်ဝန်းကျင်မှာသူကတော့အင်မတန်နှုတ်နယ်ပြုဖြစ်တဲ့အရွယ်ပါသူကနော်အသက်ကြီးတဲ့သူကိုမြင်တယ်ဝိရဏခံစားရတဲ့သူကိုမြင်တယ်နော်အဲ့ဒီဟာတွေမြင်တဲ့အခါကျတော့နော်နာကျင်တဲ့ဟာတွေကိုမြင်တဲ့အခါကျတော့တရားတွေမြင်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့အမှန်တရားကိုသိကြလာတယ်နော်လူဆိုတာဒီတိုင်းမှဖြစ်လို့ပဲဖြစ်တာလေဘာကြောင့်မို့လို့အုံသွားတယ်လေဘာကြောင့်နာရတာလဲဘာကြောင့်ပေးရတာလေပေါ့အဲ့ဒီအကြောင်းကိုသိကြတဲ့အခါမှာနော်တိတ္တထမင်းသားနော်အဲ့လိုသူက29နှစ်မှာပေါ်ထွက်တယ်နော်6နှစ်ကြာတယ်နော်အဲ့တော့ဒါဗုဒ္ဓဘာသာထုံးစံအရာမိဘတွေကပြောခဲ့မယ်အဖိုးဘွားပြောခဲ့မယ်ဆိုရှင်တော့ဗုဒ္ဓဘာသာသိနေပါပဲပေါ့နော်ဒါပေမဲ့နော်ဆက်စွာပြောလေသင်ကြားတဲ့နေရာမှာအကြောင်းကိုကြောက်ပါဒီအကြောင်းမဟုတ်ပဲနဲ့ဘာကြောင့်မလို့သူကတောထွက်ရတာလဲနော်ဟိန္ဒူရဲ့သူ့ရဲ့အိန္ဒိယမှာသူ့မိဘတွေဘိုးဘွားတွေကိုယ်ွယ်ခဲ့တဲ့နော်ဟောင်းဆုံးနော်လူတစ်ယောက်ကနော်အဲ့ဒါပုဂ္ဂိုလ်တစ်ယောက်ကစပြီးတော့ဟုတ်တယ်နော်ပြန်မာကနေစပြီးတော့နော်အဲ့သူကနေပြီးတော့နော်ဒီဟိုဟာပေါ့လူသားတွေကိုနော်ဒီလိုမျိုးစမ်းနေစမ်းနေနေတယ်နော်အဲ့ဒါပညာရှိတဲ့သူတွေကုန်သေးတွေဒါတွေလူသားစားတွေမတူဘူးအတရားဟောတဲ့အခါမှာဆိုလို့ရှိရင်လေတော့ဒီကောင်းတာတွေလုပ်ဖို့အလှူတွေလုပ်ဖို့ပေါ့ဒီလိုမျိုးအားဒီသင်ပေးဖို့အတွက်လူတူတယောက်ကနေပြီးတော့ပြောကြားပေးတဲ့အကြောင်းအရာစတင်တာအစောဆုံးကဟိန္ဒူဘာသာဖြစ်တယ်ဒါပေမဲ့ဇက်စနစ်ပါနေတဲ့အခါကျအဲ့ဇက်စနစ်ကိုနော်ဟိန္ဒူမြင်သားဖြစ်တဲ့နော်တိတ်တထကိုလည်းကြိုက်ဘူးအဲ့ဒီကဘာသူကိုယ်တိုင်တရားရှာတယ်ပေါ့အဲ့တော့6နှစ်ကြာတယ်တရားကျင့်တယ်အဲ့တော့နော်ဟလာ he ဟလာ obtained enlightenment เนาะသူကတပည့်မြူတာညာရတယ်အရာရာကိုသိတယ်ပေါ့เนาะအဲ့တော့အရာရာကိုသိတယ်ဆိုတာက तू ကဘယ်နဲ့သိမယ်ဘာကိုပြောတာမဟုတ်ဘူး तू ပြောချင်တဲ့အတိပဲကသူ့ရဲ့ခန္ဓာငူဆိုတာဘာကြောင့်ဖြစ်တယ်เนาะအဲ့ခါမှာเนาะသူ့ရဲ့เนาะဟလာမသိခင်စัจ जा မှာ तू ဘာတွေလုပ်တဲ့တယ်ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာเนาะဒီတရားအကြောင်း तू ကเนาะ तू ကိုယ်တိုင်ရှာလိုက်တဲ့အခါအဲ့ဒီကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာဖြစ်နေတာတွေကိုသူသိသွားတယ်။အဲ့ဒီခါမှာတော့သူများရဲ့နော်အကြောင်းအရာကိုသူသိတယ်ပေါ့။ဒါကတော့ကိုကလည်းဘုရားကိုကြုံခဲ့တဲ့အခါမှာကိုကမသိဘူးပေါ့။အဲ့လိုမသိတော့နော်။ကျောင်းသားကိုကိုကဒါမဟုတ်ဘူးလို့ပြောတာမဟုတ်ဘူး။နော်။သိပ္ပံနည်းကျဆော့ဆော့ပြောရဲနော် systematically နော် thinking ဖြစ်ဖို့ဆိုလို့ရှိရင်ပဲဗေညုတညာကအလကားရလာတာကိုသူကိုယ်တိုင်ရှင်းကြတာ။ခန္ဓာကိုယ်ကိုသူကြည့်တယ်ကြည့်လိုက်တဲ့အခါမှာခန္ဓာကိုယ်မှာရုပ်ဉာဏ်နဲ့ရှိတဲ့လူသားတွေကနော်ခရိယာမှာကြည့်မယ်ဆိုရှင်လေဝิญဉာဉ်နဲ့သူကနော်ဒီ body နဲ့ပဲရှိတာနော်ဆိုတော့ရုပ်ဉာဏ်နဲ့ပဲရှိအဲ့ဒီရုပ်ဉာဏ်နဲ့မှာနော်အဲဒီဓာကြီးကမမြင်ဘူး
နော်မအိုးချင်ရင်လည်းအိုးရတယ်မသေးချင်ရင်လည်းလူတွေရသေးရတယ်တတော်တိုင်းကမသေးတဲ့သူတယောက်မှရှိဒီကနေ့ထီလည်းမသေးသေးထွင်လို့မရသေးဘူးဒါဆိုဒီအပြည့်ပန်ကြီးကိုမြင်အောင်ကြည့်သွားတာကနော်ဒီနော်ကောရမဖြစ်လာမယ်တိတ္တထာမင်းသားဖြစ်တယ်အဲ့ဒီတိတဲ့ညာကိုနော်တပည့်ညွတ်ညာလို့ပြောတာနော်ဗုဒ္ဓရဲ့သင်ကြားပေါ်ပြောမှုကိုသူကသူသိသွားတဲ့အခါမှာနော်သူကိုယ်တိုင်ရှင်းရှင်းလင်းလင်းသိသွားတဲ့အခါမှာသူသိတဲ့အကြောင်းအရာတွေကိုသူကသူများကိုပြန်သင်ပြီးတော့ပြန်ပြီးတော့ပြရတော့တယ်အဲ့ဒီမှာနော်ဘာသာရေးနဲ့ပတ်သက်ပြီးတော့သူသိတာကိုသူများကိုသူ့တိုင်းနဲ့သိအောင်လုပ်တာဆရာသူကဗုဒ္ဓကလည်းလူသားတွေရဲ့ဆရာပဲအဲ့ဆရာကသူသိတာတွေကိုမချွတ်ချံပြပါဘာတွေပြမှာလဲစစောပြောတဲ့တစ္ဆာလေးပါကိုပြောမယ်နော်အဲ့တော့အခြေခံက၄ခုပဲရှိတယ်။သစ္စာ၄ပါးသစ္စာဆိုတာမှန်တာ၄ပါးဆိုတာ၄ခု။နော်အဲ့တော့ဒုက္ခရဲ့သမုဒယရဲ့နိရောဓရဲ့မဂ္ဂရဲ့နော်အဲ့တော့ဆက်စပ်ပါဆင်မကဒါတွေကဘာဖြစ်လို့နော်ဒီအကြောင်းကိုပြောပေးနေနော်အဲဒီနော်အဲဗုဒ္ဓရဲ့အတ္တနိကအဆောင်ကိုပြောပေးနေဘာဖြစ်လို့သူအကြောင်းပြောနေရတာလဲသူ့ကိုရည်စူးပြီးတော့သူလောကကြီးမှာပေါ်လာလို့ဒီအမှန်တရားဖြစ်သွားတဲ့အခါမှာအိန္ဒိယမှာပေါ်ပေါက်ခဲ့တဲ့အဲ့ဒီဗုဒ္ဓဆိုတဲ့တော့ဖြစ်လာမယ်တိတ္ထာမင်းသားလူတယောက်ရဲ့ကြိုးစားအထုတ်သူ့ရဲ့သစ္စာလေးပါနော်လူဆိုတာနော်ခန္ဓာကိုယ်ရတာဒုက္ခဖြစ်တယ်နေတဲ့သူ့ကိုစာကျူးရတယ်ရေးစားတဲ့ချိန်ကြီးတိုက်ရတယ်ထမင်းစားတဲ့ချိန်ထမင်းကျူးရတယ်နော်ခန္ဓာကိုယ်ကပြန်မလာပြီဆိုလို့ရှိရင်အနာယူဖို့ချက်ပြတယ်နော်အိရတယ်ဒါဒုက္ခပဲတကယ်တော့နော်အဲ့ဒီသစ္စာတရားမှန်ကန်တဲ့အကြောင်းအရာသမုဒယနိရောဓမဂ္ဂနော်တမှုတရားဆိုတာနော်ဘုဒ္ဓဘာသာကိုဖတ်တာကိုရှားဖတ်ကြည့်ပေါ့နော်အဲ့တော့ဒုက္ခရဲ့တမှုတရားရဲ့နိရောဓရဲ့မဂ္ဂဆိုတဲ့အဲ့ဒီသစ္စာ၄ပါးကိုအခြေခံပြီးတော့တကယ်မှန်ကန်တဲ့အကြောင်းအရာကိုသူကသင်ကြားဆိုပါတယ် teaching of Buddha ဒါကိုလက်ခံတဲ့သူတွေဖြစ်လာတော့သူတို့တွေကသူ့ရဲ့ follower သူ့ရဲ့တပည့်တွေဖြစ်သွားတဲ့အခါမှာဘုဒ္ဓရဲ့ဘာသာလို့ဖြစ်သွားတာအဲ့တော့သူကဒီသစ္စာ၄ပါးလူတိုင်းမှာကျုံတယ်တကဘာလို့မှရှိတဲ့လူသားကသစ္စာ၄ပါးကြောင့်လို့ပဲနော်သစ္စာ၄ပါးပဲအခြေခံနေအဲ့တော့ဒီသစ္စာ၄ပါးကနေပြီးတော့ဒုက္ခကနေလွတ်မြောက်ဖို့အတွက်သမုဒယနိရောဓကနေလွတ်မြောက်ဖို့ဆိုမေကာဆိုတဲ့နိလန်ပေါ့တဏှာလေတွေလူကလူဘဝဖြစ်တယ်နော်ပြီးတဲ့အခါမှာတည်သွားတဲ့အခါမှာကောင်းတာလို့လို့ရှိရင်ကောင်းတဲ့နေရာရောက်တယ်ပေါ့မကောင်းတာလို့လို့ရှိရင်နော်အာဒါနော်မကောင်းတဲ့နေရာကိုရောက်တယ်ပေါ့အဲ့တော့ဒါကတဏှာအမြဲတမ်းနေနေတယ်အဲ့ဒီနော်လူကနေပြီးတော့တည်သွားလို့ဉာဏ်နဲ့ဘုံတစ်ခုခုကိုအနိမ့်ကမောအမြင့်မူရောက်သွားတယ်သူတေယုံမှာပဲအဲ့ဒီမှာကျင်းလဲပြီးနောက်တစ်ခါပြန်တေယုံမှာအဲ့တော့အဲ့ဒါကိုရက်ချင်းနေဆိုရင်နော် making ship out ကိုခေါ်တဲ့စစောပြောလိုက်တယ်အမှန်တရားသစ္စာနော်ကောင်းတာလုံးဝမယ်ကောင်းတာတွေ့ရမယ်ကောင်းတဲ့တန်းကြင်ကြရမယ်ဆိုတဲ့ဥစ္စာတွေကလူတွေကနော်သူလူလည်းမဖြစ်တော့ဘာတိဋ္ဌာန်မှဘာတတော်ဝါမှမဖြစ်တော့ဘင်းနဲ့နော်အားလုံးပြီးဆုံးသွားတဲ့တန်တရားလွတ်မြောက်သွားတဲ့ဤလံကိုဒီအိန္ဒိယမှာရှိတဲ့နော်အဲတိတ္တထမင်းသားကိုယ်တိုင်ကသူကိုယ်တိုင်၆နှစ်နော်လေလာနော်ကြင်ကြံအားထုတ်စဉ်းစားဆင်ခြင်ပြီးတော့ပါသိတဲ့အသိကိုသူကနော်ကျန်တဲ့သူတွေကိုပြောပြတယ်သူကျန်တဲ့သူတွေကလည်းလူဝဲဆိုတော့သူတို့လိုက်စဉ်းစားကြည့်တယ်ဟုတ်တယ်ကိုယ့်ရဲ့ခန္ဓာကိုယ်ရဲ့မှာဒါတွေပဲငါတို့တွေဒီလိုဆင်းရဲနေတယ်ငါတို့တွေဒီလိုဖြစ်နေတယ်နော်ဒါဘာကြောင့်လဲဗုဒ္ဓဘာသာကတော့ကံကံကြီးကျူးပြောတယ်ပေါ့နော်အတိတ်ကကံကကောင်းတာလို့ပြောကောင်းတာဖြစ်တယ်ပေါ့နော်မကောင်းတာလို့ရှင်မကောင်းတာဖြစ်တယ်ပေါ့နော်သိပါလေကြည့်မယ်ဆို action to action ဖြစ်တယ်ပေါ့အဲ့ဒီခါမှာနော်ဒီတဏှာကလွတ်မြောက်တဲ့နိလန်ကိုဗုဒ္ဓဘာသာပြသွားတာဖြစ်တယ်ပြရပြင်းပြင်းလည်းတဏှာလွတ်မြောက်တဲ့သူကအိမ်မတန်လေးရပါတယ်လူတွေရဲ့တဘာဝကဘာဖြစ်လဲဒီထဲမှာတဏှာလေးနေတယ်အဲ့တော့အိန္ဒိယမှာနေပေါ်မှာဝေးခဲ့တဲ့အဲ့ဒီဟိန္ဒူမင်းသားနော်ဒီပုဂ္ဂိုလ်ကသူကိုယ်တိုင်ကြင်ကြံအားထုတ်လို့ရလိုက်တယ်နော်သူရဲ့နော်အသိကိုသူများကိုပြလိုက်တဲ့အခါမှာနော်သူ့ကိုလက်ခံတဲ့သူကသူ့ရဲ့နောက်လိုက်ဖြစ်သွားပြီးတော့နော်အဲ့ဒီနော်သူ့ရဲ့နော်ဘာသာဆိုတာပေါ်ပေါက်သွားလေအဲ့ဗုဒ္ဓဘာသာဆိုအိန္ဒိယမှာရှိတဲ့ဂင်္ဂာမျိုးဝန်တစ်လျှောက်မြောက်ပိုင်းမှာထွန်းလာခဲ့တယ်အဲ့ကြောင့်မလို့စောစောကနော်မြေပေါ်ကိုပြရတဲ့နေရာမှာနော်နေပေါ်ကိုပြခဲ့ပြီးသားဖြစ်တယ်နော်ဒီနာမှာဗုဒ္ဓမွေးပွားတာဖြစ်တယ်အဲ့တော့မြောက်ပိုင်းမှာထွန်ပါတယ်အဲ့တော့အိန္ဒိယအခြေကြီးလို့ပြောခဲ့တာအကြောင်းကိုတို့မြောက်ပိုင်းမှာထွန်ပါတယ်ကျန်တဲ့နေရာတွေကဟိန္ဒူတွေဖြစ်နေတာ
အဲ့တော့ဟိန္ဒူဘာသာကအသစ်ပေါ်လာတဲ့ဘာသာကိုလက်ခံတဲ့သူပါလက်ခံတယ်လက်မခံတဲ့သူပါလက်မခံဘူးအဲ့တော့အိန္ဒိယမှာကိုကနော်မင်းတဘာတက်လာတယ်နော်ဟာပြည်နယ်တွေအများကြီးဆိုတော့အဲတချို့ပြည်နယ်ကနော်ကဘောဥတ္တပရဒက်ရှ်ကနော်ဗုဒ္ဓနဲ့နေတော့နော်ဗုဒ္ဓဘာသာကိုကိုယ်တိုင်ချိန်ပါနော်ဒီဘက်ကနော်ဟာလာအဲနေရာလောက်ကဘာဖြစ်မလဲဆိုတော့နော်လာကူဂျရက်ကနေတော့ပါနော်ဟိန္ဒူပဲကိုယ်ကိုယ်နေဟုတ်ပဲအဲ့မှာသူကအင်အားကောင်းလို့เนาะကျန်တဲ့ပြည်နယ်တွေကိုသူကเนาะအဲအုပ်ချုပ်တယ်မြန်မာနိုင်ငံမှာမြန်မာပြည်ကနေပြီးကျန်တဲ့တိုင်းပြည်တွေကိုအုပ်ချုပ်တယ်ပဲเนาะဒီမှာကူဂျရက်ကဟိန္ဒူဘုရင်ကျန်တဲ့တိုင်းပြည်တွေကိုအုပ်ချုပ်တဲ့အချိန်ကြာလို့ရှိရင်သူကဗုဒ္ဓဘာသာကိုအားမပေးဘူးသူကဟိန္ဒူကိုယုံကြည်တာဘူးလို့ဟိန္ဒူကိုအားပေးတယ်ဒါကြောင့်မလို့နားလည်ရမှာကျောင်းသူကျောင်းသားကိုလည်းဆက်ဆရာမှနော်အခုဗုဒ္ဓဘာသာကိုတိတ်တိတ်နေပါလေဆိုတော့ဗုဒ္ဓဘာသာဝင်တို့ပြောနေတဲ့သူတွေတော့ဝင်ဒီတမိုင်းကိုမသိဘူးဘာလို့လဲဆိုတော့မနေလာဘူး they never study about the Buddhism เนาะဆိုတော့เนาะအဲ့ဒါ they are only the strong blind เนาะ strong blind ဆိုတာဇောလုံးကမ်းလေဆိုတာမျက်စိဆုံးပိတ်လို့ယုံတာလို့ပြောတာเนาะဘုရားကကောင်းကင်ကကြွရဲဆိုတော့ယုံတာပဲပေါ့เนาะတကယ်တမ်းတော့မကြွပါဘူးเนาะလူပါသန်းက6000တည်းပဲသွားခဲ့တာပါနော်ဒါပေမဲ့အဲ့လိုအတိအကျကိုပြောလို့ရှိရင်ဟိုပဲဘာဖြစ်လဲဆိုတော့အဲနော်ဗုဒ္ဓကိုပဲနော်ဒီလိုပြောတဲ့သူကနော်ဘာလဲဆိုတော့ဘာလဲအဲဘာခေါ်လဲဆိုကားတယ်နော်ဟိုဒီလိုမျိုးပြောတယ်လို့ပေါ့တကယ်တော့ပြိမှန်နေကြတွေ့ချင်လူလေနော်လူကလူလူပဲသွားပါပေါ့နော်တရားအဲ့လိုအစင်မှသူဟောတာသူတွေ့တာကိုသူဟောတယ်နော်45နှစ်လုံးလုံးဒီအိန္ဒိယတပြည်လုံးမဟုတ်နော်တပြည်လုံးဆိုမဲ့တပြည်လုံးသူပဲတောင်းနိုင်ပါလေ။သူနဲ့နေတဲ့နေရာခြေကျင်သွားရတဲ့ပုံပါလေ။သူသွားပါပေါ့။ဒါပေမဲ့စောစောပြောတယ်အိန္ဒိယမှာဟိန္ဒူဘာသာနဲ့ဗုဒ္ဓဘာသာအဲ့လိုနော်။ဟုတ်လား။ဟိန္ဒူဘာသာငါတက်တယ်။နော်။သူတက်ပြီးတော့သူဒေသလေးမှာပဲသူအင်အားကောင်းတယ်ဆိုရင်တော့နော်။ကျန်တဲ့နေရာကဗုဒ္ဓဘာသာရှိမယ်ဟိန္ဒူရှိမယ်ဟိန္ဒူရှိမယ်ဗုဒ္ဓဘာသာအမျိုးမျိုးဖြစ်မယ်။အဲ့တော့ပြောချင်တာကအိန္ဒိယမှာကိုယ်တိုင်ကိုပါဟိန္ဒူရစ်ဇင်နဲ့ဗုဒ္ဓဇင်ကနော်။အဲ့လေနဲ့ကကြီးဆိုးနေတာလို့ပြောတာကြီးဆိုးနေဆိုတာဘယ်ရင်ကနေပြီးတော့ဟိန္ဒူဘယ်ရင်တက်လာရင်တော့ဟိန္ဒူဘာသာနဲ့ပတ်သက်တာသူကလုပ်ပြီးဒါဆိုဗုဒ္ဓဘာသာပိန်သွားတာပေါ့ဗုဒ္ဓကိုယုံကြည်တဲ့သူတက်လာတဲ့ခါကျတော့ဟိန္ဒူရဲ့အယူဆကိုသူကနော်မလိုက်နာတော့ဘင်းနဲ့သူ့ရဲ့ဗုဒ္ဓရဲ့ဟောပြောတဲ့အတိုင်းပဲတကယ်လက်တွေ့ကြတယ်ဒီကြီးတဲ့ဗုဒ္ဓနဲ့ပတ်သက်တဲ့ဆောက်ဒီဆောက်မယ်လူတွေကလည်းနော်ဘုန်းကြီးတွေဝင့်မယ်တန်ခါတွေဝင့်ပြီးတဲ့အခါမှာဗုဒ္ဓပြောတဲ့နိလန်တိုင်ချင်းပဲပေါ့အဲ့တော့နားလည်ထားအောင်ပါအိန္ဒိယမှာစာပြီးတော့ပေါ်တဲ့ဘာသာနော်ကဘာမှာ၄ဘာသာထဲမှာအစိုးဆုံးအဟောင်းဆုံးဘာသာကဟိန္ဒူဘာသာဖြစ်တယ်။ဟိန္ဒူပြီးတော့မှအဲ့ဒီဟိန္ဒူရဲ့ဇာတ်စနစ်ကိုမကြိုက်လို့တိတ္တထမင်းသားဂေါတမဖြစ်လာမယ်သူကသူ့ကိုယ်တိုင်တရားရှာလို့သူ့ရဲ့ဘာသာဖြစ်လာတယ်။နော်အဲ့ဒါကြောင့်မလို့သူ့ကိုဗုဒ္ဓဆိုတဲ့နော်ဂေါတမဗုဒ္ဓဆိုပြီးတော့သူ့ကိုနာမည်ပေးတယ်ပေါ့။အဲ့တော့ကောင်းပြီဒီဘာသာကြီး၄မျိုးထဲမှာ၂မျိုးကအိန္ဒိယမှာပေါ့။အဲ့မြန်မာနိုင်ငံကအိန္ဒိယနဲ့ဆက်နေတာဖြစ်တယ်။အဲ့ဒီခါမှာဟိန္ဒူကုန်တယ်နဲ့ဆက်ဆံတဲ့ခါမှာဟိန္ဒူယူဝါဒသူရှိရောက်တယ်။နောက်တစ်ခုနော်ဗုဒ္ဓဘာသာနော်ဟာလာကုန်တယ်နဲ့ဆက်ဆံရင်ဗုဒ္ဓဘာသာယူဝါဒရောက်တယ်။အဲ့တော့မြန်မာနဲ့အိန္ဒိယကိုဒီလိုရှင်ပြီးတော့နော်ကျားဘာသာဘလို့ရောက်တယ်ဆိုတာကိုပြောလို့ရတယ်။အဲ့တော့ဆော့ဆော့ပြောလိုက်တဲ့နော်အိန္ဒိယမှာထင်ရှားတဲ့မင်းကြီးတစ်ပါးရှိတယ်။အတောကဆိုတဲ့မင်းနော် king asoka လို့ခေါ်တယ်မြန်မာကအဲ့ဒီအတန်အတွက်ကိုအာတောကလို့ခေါ်လိုက် asoka အင်္ဂလိပ်စာမှာနော် sorry ပါဠိနော်ဒီစကားမှာနော်ဒီ t နဲ့မထွက်ဘူး s နဲ့ထွက်လာတယ်သူ့ရဲ့အတန်အတွက်ကအိန္ဒိယက asoka asoka ကိုသူကအာတောကလို့ခေါ်လိုက်တယ်နော်မြန်မာကကျတော့တသစကလုံးရှိတယ်အဲ့တော့အာတောကမင်းပေါ့သူ့လက်ထက်ကျတော့သူကနော်ဆွတ်ဆွတ်ပြောလိုက်တယ်နော်အိန္ဒိယရဲ့နော်ဒီတောက်ဝမ်းလုံးကိုနော်အာတောကမင်းကနေပြီးတော့တသနာပြုတယ်နော်သူကိုယ်တိုင်ကဟိန္ဒူပဲဒါပေမဲ့အဲ့ကွဲမှာတော့လူတွေအများကြီးတရားကြည့်ပြရကမှာသူတာဝေကရသွားတဲ့အမှာလူနိုင်ငံမှာဒီလိုစစ်ပွဲတွေဖြစ်ပြီးတော့เนาะဒီလိုတွေဖြစ်နေတယ်အဲ့တော့ဗုဒ္ဓဆိုတဲ့เนาะအာပုဂ္ဂိုလ်ကเนาะဟလာအဲ့ဒီလူတွေရဲ့ငြိမ်းချမ်းရေးအကြောင်းပေါ့เนาะအကြောင်းကိုပေါ်ပြောတော့လေเนาะလူတွေချင်းချင်းကအားလုံးအတူတူဖြစ်တယ်နော်ရုံတဲ့နန်းနဲ့ပဲရှိတယ်နော်အဲ့တော့မတို့ဟိန္ဒူတွေကဒါစံနေစံမြင့်နေနဲ့ခွဲပြီးတော့မတို့တွေကနော်အဒီရေခွေးကြီးဒင်းကမြေပေါ်မှာရေခွေးမြင့်နဲ့ပတ်သက်ပြီးမတို့တွေစစ်တီဖြစ်ကြတယ်ပေါ့အဲ့ဒါကစစ်ပွဲမှာလူတွေအများကြီးသိတဲ့အခါမှာသူမျက်စိရှင်မှာအလောင်းတွေပုံလာကြည့်တော့သူနော်ဘာဖြစ်လဲဆိုတော့နော်ကောင်းတာတွေလုတ်ချက်လာတော့သူကဟိန္ဒူကနေပြီးတော့ဗုဒ္ဓဘာသာကိုပြောင်းသွားတဲ့အတော်ကမင်းဖြစ်တယ်အဲ့တော့အဲ့အတော့ကမြင်တဲ့ချက်ကြတော့ပဒနာကြီး
နော်သူထွန်းကားမှုလာကြောင်းအိန္ဒိယတပိုင်းမှာတော့ဗုဒ္ဓဘာသာကိုအိန္ဒိယတပြည်လုံးနှိပါဘူးပြန်အောင်လုပ်ခဲ့တဲ့သူကအာတောကမင်းဖြစ်တယ်။အဲ့တော့ကောင်းပြီအခုမှဗုဒ္ဓဘာသာပြောနေတာ။အဲ့တော့အဲ့ဒီဗုဒ္ဓရဲ့ပုံတွေကိုအရင်တုန်းကဗာနဲ့ကိုးကွယ်ကြတယ်။နော်အိန္ဒိယမှာနော်ဟလာဗုဒ္ဓကမရှိတော့ဘူးနော်ပရိနိဗ္ဗာန်ပြည့်သွားပြီ။နော်ဘာမှလို့ဆိုရင်တော့ရိုးရိုးလူငယ်ပြောမယ်ဆိုရင်တော့ဗုဒ္ဓအသက်ကတော့နော်အသက်ရှိတော့ဘူးနော်သိဆုံးသွားပြီ။နော်ဘုရားတိဆုံးသွားပြီးတဲ့အခါကျတော့နော်ဘုရားကဂါလီငါတို့ကိုပြသွားတာဖြစ်တယ်အဲ့တော့ငါတို့တွေကဘုရားကိုနော်တတိယအောင်ပြီးတဲ့အနေနဲ့နော်သူတွေဘာလို့ကြောက်မလဲဆိုတော့သူရှိခဲ့တယ်ဆိုတာကိုတို့ကအထင်မှအနေနဲ့ရုပ်ထုမလာသေးဘူးနော်ဒါကြောင့်မလို့တမိုင်းကိုဒီလိုသင်ရတယ်လို့မင်းတို့ပြောနေတာနော်ရုပ်ထုမတိုင်းခင်တုန်းကပုံမမကြအောင်နော်စတဲ့ကနေမဟုတ်ပဲနဲ့နော်ပုံမမကြအောင်မင်းတို့ကအသိမှန်ခံစားပေးတာနော်ပုံစံလာပါလေဆိုတော့ကိုစားပြပါဒီမှာနှစ်ခုပဲပြထားတယ်အများကြီးရှိတယ်ဒါပေမဲ့ဒီနောက်ဆိုရင်တော့တိလောက်တယ်ဆိုပြီးတော့နော်ဒီဘက်ကဂျာပန်ပုံဂျာပန်ပုံရဲ့အသေးပဲကအဲဗုဒ္ဓပွင့်နော်ဗုဒ္ဓမွေးတဲ့အချိန်မှာနော်အဲဒီနော်ဂျာပန်ကနော်ဒီသူသွားမဲ့နေရာမှာပေါ်လာတယ်ပေါ့နော်အဲသူရဲ့အမေကခီးသွားတဲ့ရင်းတဲ့အင်ဂျင်အဲအောက်မှာပွားတယ်နော်အဲဒီကမှဖြစ်တယ်ဆိုတော့ဂျာပန်နေပွင့်တယ်ဆိုတဲ့အချိန်မှာနော်အဲဒီကနေ့အဲ့ဒါကိုလည်းသိပ္ပံကြာကြည့်မယ်ဆိုရင်မူဝိတင်းသူကနော်လမ်းလျှောက်ပလာမလျှောက်ပါဒါပေမဲ့နော်ဒီဗုဒ္ဓရဲ့နောက်ပိုင်းကျမ်းစာရာဒီကဗုဒ္ဓကိုသိပ္ပံမြတ်ခြင်းတဲ့အခါကျတော့ဗုဒ္ဓကမူဝိတင်းနော်ဘာလဲစကားပြောတယ်ခုနလမ်းလျှောက်တယ်အဲ့ဒီမှာကြာဝတ်ခွန်တပ်ပွင့်နေပေါ့ငါဒါလည်းစဉ်းစားရမယ့်အချက်လို့ပြောတာအဲ့တော့နိုင်ငံကြီးနဲ့ပတ်သက်ပြီးတော့ဒါလူကြီးကအာချင်းသမိုင်းချင်းသမိုင်းနဲ့ပြောတာဘာသာကြီးနဲ့ပတ်သက်ပြီးတော့ဒီချင်းကိုကျတော့လူကလာလာလက်ခံကြလာလို့ပြောတာနော်ဒီကနေ့ဗုဒ္ဓကလူပဲလေသူမွေးလာတဲ့အချိန်မှာနော်ဘာဖြစ်လဲဆိုတော့နော်အလားသူ့အတွက်ကတော့ဘာဖြစ်လဲဆိုတော့နော်ဒီကောင်းတဲ့နော်ဒီတရားကိုရှာမဲ့သူမွေးလာကြောင်းလူကမွေးလာတဲ့အချိန်မှာကိုယ့်မိသားစုတွေပါနော်ကိုယ့်အိမ်မှာနော်ပညာတတ်မဲ့သူပေါ်လာပဲနော်ကိုယ့်အိမ်မှာစီးပွားရေးဥဆောင်မဲ့သူပေါ်လာပဲအဲ့အချိန်မှာမိဘရဲ့စိတ်ကြီးစိတ်ထားနော်သူ့ရဲ့ပုံစံကတော့နော်ပျော်ရွှင်တာဒီနော်အဲနော်စိတ်တဲ့ကြွာလာလို့เนาะသူရဲ့စိတ်ထဲမှာဖြစ်လာတာဒီဖြစ်ကောင်းဖြစ်နိုင်ပါလေဒါကเนาะဒါပေမဲ့ဆော့ဆော့ပြောတယ်ပုံမှာဖြစ်တယ်ဆိုတော့เนาะဒီเนาะမွေးမွေးချင်းလမ်းလျှောက်တယ်ဆိုတာကတော့เนาะနောက်ပိုင်းဒီကဗုဒ္ဓကိုမြင့်မြတ်စေခြင်းเนาะအချင်းညိုလုံးတဲ့အခါမှာပြောကြတာပေါ့ဒါပေမဲ့တုန်းကဂျာပန်ဆိုတာကဗုဒ္ဓကသူเนาะလာဒီတမလင်ခွေထိုင်ပြီးတော့သူရဲ့เนาะဒီတကယ်တမ်းဗုဒ္ဓကယူးယူးညောင်းပင်အောင်မှာပဲထိုင်ဒါပေမဲ့ယူယူတာမန်လိုမမြင်ချင်တဲ့အခါကျသူတွေကဘာဖြစ်လဲဆိုသူ့ကိုပနေနဲ့ထားတဲ့အခါမှာကြာပလီပေါ့။ဘာဖြစ်လဲဆိုသူ့မွေးလုံးကဒီလိုကြာလေးတွေပွင့်လာတယ်ပေါ့။ဆိုအဲ့ဒီနေရာတော့ကြာတွေကသူ့မွေးတဲ့အချိန်နော်။ရာသီဥတုနဲ့ကြာပန်းတွေပွင့်လာဖြစ်မှာပါ။ဒါပေမဲ့မွမွေးချင်းနော်ကြာပန်းခွန်းလည်းပွင့်ပွက်လေပေါ့။ဆိုတဲ့ဟာကနော်ဒါဗုဒ္ဓကိုတင်စားကြတဲ့နော်အထက်ကတဆရာတွေရဲ့နော်ဆိုတော့ပြောရဲ over thinking ကြောင့်ရတာပေါ့။အဲ့တော့ဘယ်လိုပဲဖြစ်ဖြစ်သူကကြာဆိုတာကနော်ဒီပွင့်လာပေါ့မုံရကနေပွင့်လာနော်ဒီကျဲတော့ဘယ်လိုဒိတ်ပွင့်ပွင့်လဲဆိုတော့ကြာရဲ့အတိတ်ပဲကလူတွေရဲ့အတိတ်ဉာဏ်တွေကနော်အဲဒီကြာဘူးလို့ပဲပေါ့ဒါလည်းဆိုပွင့်နေတာမသိနေတာပေါ့အဲ့ဒီလူရဲ့အတွင်းစိတ်ကိုနော်ဒီလူရဲ့ခန္ဓာကိုယ်အတွင်းထဲမှာဖြစ်နေတဲ့လူတွေရဲ့နော်ဒီဒီပေါ့နော်ရုပ်နဲ့နာမ်နဲ့ပဲဖြစ်နေတယ်ဆိုတော့ခန္ဓာကိုယ်ကိုစင်ကြယ်သုံးသပ်ပြီးတော့ဗုဒ္ဓကဒီခန္ဓာကိုယ်ကဒါပဲရှိတာပါလားဆိုတဲ့အသိပေါ့ဒီပေါ်မှာမငြိတွယ်တော့ဘူးနော်ဒီပကနေပေါ့သူမြောက်ချင်ပြီးနော်ဒီဟာကိုကြည့်နေလို့ရှိရင်ကိုယ်ကအာမောင်ဖြူပါလေဒီအတိုင်းပဲခန္ဓာကိုယ်ပဲမလှရလေဒီအတိုင်းပဲနော်ဟုတ်လားဥပါရလေဒီအတိုင်းပဲဆိုလူသားတွေကိုယ်တော့ဒီလိုပါလားဆိုပြီးတော့ကိုယ်ကတယောက်နဲ့တယောက်မမိုးတော့ဘူးနော်သူ့အာဂါရမထားတော့ဘူးနော်ဆိုတဲ့ဟာမျိုးကိုနော်စစ်ကိုအေးချမ်းအောင်ဖြစ်စေတယ်အဲ့တော့လူရဲ့နော်လာမသိနေတဲ့အတွင်းငုံနေတာတွေကကြာဘူးလို့ဖြစ်ပြီးအခုတော့ပွင့်သွားတယ်အသိဉာဏ်ပွင့်သွားတဲ့သဘောပေါ့ဒီကတော့အဲ့ကြာပန်းကိုအလိုတင်စားခြင်းတယ်ပေါ့အဲ့တော့ဒါပေမဲ့ဆော့ဆော့ပြောတဲ့တက္ကရာဆရာကြီးရဲ့ဟိုအကြောင်းဗုဒ္ဓမွေးတဲ့အခါမှာခွန်းလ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 ျှောက်တဲ့အခါမှာကြာပွင့်ပြီးတဲ့ခွန်းနဲ့ပွင့်ပွင့်လာတယ်ပေါ့အဲ့ကြောင့်မလို့သူကဗုဒ္ဓရဲ့မူပါတဲ့အခါမှာလောကကြီးကောင်းကျိုးပြုဖို့အတွက်ဒီကြာပန်းဆိုတာကဗုဒ္ဓကိုအစားပြုတာရုပ်ထုမထုတ်သေးဘူးတော့နော်လက်တခုဒီဘက်မှာစင်ပုံပြောထားတယ်စင်ကိုကိုးကွယ်ကြတယ်ဒီလိုမျိုးရှုပ်ရှားမှကြောက်ပြားမှစင်ကိုထွက်လိုက်တယ်ကိုးကွယ်တတ်ပါလေဗုဒ္ဓကိုကိုးကွယ်တာဟာဗုဒ္ဓကလူဖျားလူရဲ့ဖျားပုံဗုဒ္ဓရဲ့ပုံကြီးရပါလေဆိုတော့မဟုတ်ဘူးအဲ့ဒီရုပ်ထုမပေါ်ခင်တော့ကဒီလိုမျိုးပုံနဲ့ပဲကိုးကွယ်တာအိန္ဒိယမှာ
ကြပန်းဆိုတာဗုဒ္ဓဘုရားရှင်ကိုပူဇော်တယ်။အဲ့ဒီစင်ဆိုတာလေနော်အဲ့ဒီမေတော်ကနော်သူဗုဒ္ဓကနော်အမေရဝင်ထဲမှာဝင်စားမယ်ဆိုတဲ့အချိန်ကောင်ကနော်စင်ဖြူတော်တကောင်ကသူ့ပိုက်တယ်လာတယ်ဆိုတော့စင်ဖြူရဲ့စင်ဖြူဆိုတာဗုဒ္ဓလာမယ်ဆိုတဲ့အကြောင်းနော်ပြောတာပေါ့ဒါကြောင့်မို့လို့စင်ကဗုဒ္ဓရဲ့နော်အမိဝမ်းတွင်မှာနော်ဟာပရိသေနေခြင်းဆိုတာကိုကိုးစားပြုလာကြောင်းတို့သူကဒီပုံလေးတိုင်းဒါကိုအင်္ဂလိပ်လိုဆိုတော့ iconography လို့ခေါ်တယ်အဲကြောင့်ကပြောတာတမိုင်းကိုဒီတိုင်းတည်လို့မရဘူးလို့ပြောတာနော်အဲဒီချက်ပြောနေတာကနော်တမိုင်းဆိုတာကနော်ဒီလိုမျိုးထဲထဲပုံဒီနှစ်ချက်ကိုပဲပြထားပြီးတော့အများကြီးပြောလို့ရတယ်လို့ပြောတာအဲလိုတမိုင်းတင်နေဆိုတာလူရဲ့မထင်တယ်လို့ပြောတာနော်တို့ point slot charge ဆိုတာသူများဘာသာကိုပြောတာပေါ့နော်နော် point slot charge ဆိုတာလည်း point ဆိုတဲ့ပုံပေါ်တည်ထွင်ခဲ့တယ် Newton's law က Newton ကသိသွားတာ Newton's law လို့ခေါ်လိုက်တာအဲ့ဒါကဘာနဲ့ပါလဲဆိုတော့အဥပဒေတိုင်းကမှန်တယ်ပြောလို့ရတယ်ဒါနော် generator နဲ့ပေါင်းရင်ဒါဖြစ်တယ်နော် Newton's law ကဒါဖြစ်တယ်နော် action reaction ဖြစ်တယ်အမှန်တယ်နော်သူအဲ့လိုပဲပြောလို့ရတယ်သူတမိုင်းကအဲ့လိုပြောလို့မရဘူးသူပြောတာအဒီနဲ့ချက်ကနေပြီးတော့အများကြီးပြောလို့ရတယ်တို့အိန္ဒိယမှာကိုပဲဘုဒ္ဓရုပ်ပွားတော်မှာထုတ်တင်ဒီတိုင်းကိုွယ်တာဒါမပြောခဲ့လို့ရှင်ဆရာမပြတော့ဘူးလို့ပြောတာတို့ကတော့အဲ့လိုပဲခံယူတယ်ပေါ့ဘာလို့ဆိုတော့တို့ကအမြဲတမ်းအဲ့လိုပြောခဲ့တဲ့ဆရာပေါ့အဲ့တော့ဆရာမတို့ဆရာတို့ကိုဆရာတို့ပတ်မှတ်မယ်နော်ဆရာဘုရားနဲ့အသက်မိုးဝမ်းကြောင်းပြုမယ်ဆိုလို့ရှင်ဆရာဆိုတာဒီလိုစိတ်နဲ့နေတာရပါတယ်အဲ့တော့အရင်တော့ကရုပ်ထုမပေါ့အခုမှရုပ်ထုကြောင့်တော့ဆိုတော့နော်တဏှာကြီးဟိုကနေစလိုက်တာနော်အခုတဏှာကြီးခွဲနေပြီရုပ်ထုမရောက်သေးဘူးဘာဖြစ်လို့လဲဆွတ်ဆွတ်ပြောတယ်လို့ပဲနော်ချိရအကြောင်းကပုံကြီးကြီးတယ်နော်အဲ့တော့ကောင်းပြီဘုရားရဲ့ခင်မှာဗာဒီစပြောပြီးတယ်နော်အခုဘုရားတသနိကအစောင်းဒီနေ့စပြောပြီးဗာဒီစတဲ့ပြီးဆုံးတာနေနော်အဲ့တော့ဘုရားတသနိကအစောင်းဆိုပြီးတော့စေတန်းရဲ့နော်ကဘာတမိုင်းမှာစတဲ့ဒါပေမဲ့အဲ့ဒီဥစ္စာကိုဒီတိုင်းပဲတင်လိုက်တဲ့ solution ကဒီနေ့တကယ်တည်းပို့ပေးနော်တစ်ခုစလုံးရှိတာမှရှာဟောကွန်ပီးရဲလို့ပြောတာဒါပေမဲ့တစ်ချိန်ကုန်သွားပြီခုမှခေါင်းစဉ်အစစ်စာပါလို့ပြောတာအဲ့တော့အဲ့ဒီ YouTube ကမထုတ်ခင်ကတော့ဗာနဲ့လုပ်တယ်ဆိုတော့နော်ဆက်စွာပြောတယ်ပုံနဲ့ဖျားကိုကူစားပြုတယ်ပေါ့နော်ဥစ္စာနဲ့သူကဘာဖြစ်လဲဆိုတော့ကိုးခွေကြတယ်ဒါပေမဲ့ဆက်စွာမြေပုံမူပြန်သွားရအောင်ပဲ။အဲ့ဒီမှာအနောက်ကိုသွားမယ်ဆိုချင်ရင်နော်။အခြေအနေပိုင်း။အဲ့ဒီအနောက်ကိုဆက်သွားမယ်ဆို Greek Jones ဆိုရောက်တယ်။အဲ့ဒီ Greek ကနော်။အဲ့ဒီဘာလဲဆိုတော့ဘုရင်ကြီးတော်နော် Alexander the Great ဆိုတဲ့ပုဂ္ဂိုလ်ကနော်။သူ့ရဲ့နေပယ်နော်။သူ့ရောပေါ့လေတက်ပြီးတော့သိနေ Roman နော်။အဲ့ဒီမှာသူကနေပြီးတော့လာပြီးတဲ့အခါမှာနော် Egypt လေသူသိနေ။ဒီလိုအရှိတ်ဘက်ကိုလာတဲ့အခါကျတော့ဒီဘက်ကိုရောက်လာတဲ့အခါမှာဟိုဒီအာဖဂန်နစ္စတန်ဒီနားလေးထိရောက်တယ်ဒီနားလေးဟာဒီပါကစ္စတန်ပြည်မနေရာထိတော့ရောက်ခဲ့တယ်ဂရိဘရင်ကအနောက်ကနေအရှိတ်ထိလာတဲ့ငါသူ့ပြည်နယ်ပဲဘလောက်ကြည့်ခဲ့လဲဆိုအဲ့ဒီမှာသူတို့ကရုပ်ထုတ်ထူကြတယ်သူတို့ရှိမှကြတော့ဘာကိုအရင်စထူပါလဲဆိုသူတို့ရဲ့ဘရင်နေပေါ့ဘရင်နေရဲ့အစွမ်းကိုပေါ့ဘရင်ဆိုတာလူလေအဲ့လူရဲ့ဟီးရိုးကိုတွားနေပြီးတော့နော်လေးစားတော်တယ်သူတို့ပြခေါင်းဆောင်ဖြစ်တဲ့အခါမှာသူက YouTube ကို sculpture ထုတ်နော် sculpture ဒီနော် YouTube ထုတ်တဲ့ပညာမနေ့ကပြောတဲ့ကြောက်စစ်ပညာလို့ပဲ YouTube ထုတ်တာဟုတ်နော် sculpture လို့ခေါ်တယ်အဲ sculpture YouTube ပညာပေါ်လာတဲ့အခါကျတော့အဲ့ဒီ Greek နော်ဒီကဒီနားလေးထိရောက်လာတယ်နော်ဆော့ဆော့ပြောလိုက်တယ်နော် Pakistan ကဒီနားလေးထိရောက်လာတယ်အဲ့ကျတော့ဒီမှာကိုးဝင်နေတာကဗုဒ္ဓဖြစ်တယ်ဒီကမှာဗုဒ္ဓဘာသာဆိုတာကိုသူကနားလေသွားတဲ့အခါကျတော့အဲ့ဗုဒ္ဓရဲ့သူတို့ကပကြီးအရင်ဆွဲပြီးတဲ့အခါမှာသူတို့ရဲ့နော် grid တွေနော်ရုပ်ထုထုတဲ့ပုံစံတိုင်းပဲဒီဘက်အစွမ်းကသူတွေကဗုဒ္ဓကိုငါတို့တွေကနော်ဂျာပန်လေးတွေငါတို့တွေကစင်ရုပ်ကလေးတွေနော်စင်ဆွဲဆွတ်ဆွတ်ပြောပြီးသားနော်တတိဆောင်ကိုကိုွယ်တာပေါ့ဘူးနော်ဗုဒ္ဓကအမိဘွားမှာနော်ပရိသတ်တည်နေမဲ့အချိန်ကအမေကအိမ်မက်မဲ့တယ်စင်ယူတော်တကောင်သူ့ရဲ့ဘိုက်ထဲရောက်လာတယ်လို့ပြောတယ်။နောက်အဲ့ဒီခါမှာအဲဗာလဲဆိုတော့နော်နန်းရင်းထဲမှာပြောတဲ့အခါကျတော့အိမ်မက်ကနမိတ်ကောက်တဲ့အခါမှာဟိန္ဒူတွေနော်နမိတ်ကောက်တာပေါ့။နမိတ်ကောက်တယ်ဆိုတော့ဒီဓာရီတက်တက်ချက်တယ်နော်နှစ်ခါလေးကြည့်ပြီးတော့လုပ်တဲ့သူတွေဟာဒါကအင်မတန်ဘူးပဲနော်လောကကိုအကျိုးပြုမဲ့ပုံနော်အဲဒီမိဘရဲ့ပေါင်းကြီးရဲ့နော်
ဝမ်းပိုက်မှာတရေတီမှာဖြစ်တယ်အဲ့တော့ဖះဟောက်ကိုစားပြတာဖះဘရိတ်တွေနေမယ်ဆိုတဲ့နမိတ်ကိုယူတာအဲ့တော့ဒီမဲ့အစွမ်းမှာရှိတဲ့နော်ဆောဆောပြလိုက်တဲ့နော်ဟလာအဲ့ဒီနာလီယာသူတွေကနော်ဒီ creek ရဲ့ရုပ်ထုထူတာကိုသူတို့တိတ်သွားတဲ့အခါအဲ့ဒီသူတွေကိုသူတို့ကခေါ်ပြီးတဲ့အခါမှာသူတို့ကိုးကွယ်တဲ့သူနော်ဒီဗုဒ္ဓရဲ့ရုပ်ထုကိုသူတို့ထုခိုင်းမှာအဲ့ဒီမှာစပြီးတော့မှနော်ရုပ်ထုထုတော့မှာလို့ပြောတာအဲ့တော့ဗုဒ္ဓရုပ်ထုကိုထုတဲ့နေရာမှာပထမဦးဆုံးထုတဲ့နေရာမှာနော်ဘာလို့လဲဆိုတော့နော်အဲဆိုဆိုပြောတယ်ဟိန္ဒူရဲ့အယူဝါဒပါ။နောက်ဘုရားတွေကိုးကွယ်တယ်ဆိုတဲ့ပုံပါ။အဲ့တော့ဗုဒ္ဓသတ္တနိကအဆောင်။အဲ့တော့ယုတ်ထုကထုပြီ။ယုတ်ထုကယုတ်ထုဘယ်မှာထားပါလဲ။ဇီဒီထဲမှာတော့နော်ဇီဒီဆိုအပိတ်။အဲ့ထဲမှာယုတ်ထုမထားဘူးပေါ့။ကိုးဘုရားတွေအဲ့ထဲမှာဗုဒ္ဓရဲ့ပုံထားပြီ။ဆိုတော့အိန္ဒိယရဲ့သတ္တနိကအဆောင်ကိုရေဆုံးနေလာတဲ့အခါမှာအိန္ဒိယမှာထွန်းကားခဲ့တဲ့ဗုဒ္ဓသတ္တနာဆိုတော့ဗုဒ္ဓရဲ့ပုံထုပါ။အဲ့ထူတဲ့နေရာမှာသတ္တနိကအဆောက်ဆိုတော့ဗုဒ္ဓရဲ့သတ္တနာနဲ့ပတ်သက်တဲ့အဆောက်ကြီးဆောက်တယ်။အဆောက်ပါလေကိုယ်နဲ့ဖေဟာဇေဒီနဲ့ဆောက်တယ်။ကိုယ်ဆိုတာကလူနဲ့တရားနဲ့ကျင့်ကြံတယ်ဗုဒ္ဓရဲ့ရုပ်ပွားတော်ကိုလေကိုယ်ထဲမှာထည့်ထားတယ်။ဒါကိုကိုယ်လို့ပြောတာ။အိန္ဒိယရဲ့သတ္တနာကအဆောက်ကိုလေသတ္တနိကအဆောက်ဆိုကြတဲ့ပမာလူကြီးထားတာရှင်းရှင်းလေးရဲ့သတ္တနာနဲ့ဆိုင်တဲ့အဆောက်လို့ပြောတာ။နောက်ပုံကြီးကျောင်းကြီးဖေဟာကြီးဆောက်တယ်လို့ပြောတာ။အထင်ရှားဆုံးကတော့အဲ့ဒီတော့ကကိုဖေဟာနဲ့ဇေဒီနော်ကုဖေရဆိုတာကအပွင့်ပုံစံဖြစ်တယ်အဲ့ဒီကုသေးကိုဝင်သွားပြီးလို့ရှိရင်ဖေရရုပ်ထုထားပဲပြီးတဲ့အခါမှာလူတွေကဖေရကိုအဲ့ဒီသေးကိုဝင်သွားပြီးတော့မှဖေရကိုကိုးကွယ်ပဲရှိခိုးပဲအဖုန်ကြီးတွေလူတွေကအဲ့ဒီမှာဖေရတုံသင်ဆုံးမခဲ့တဲ့အတိုင်းပဲဖေရထိုင်ပြီးပေါ့ခန္ဓာကိုယ်ကိုကြည့်ရှုပေးပေါ့ယဟန်ဆိုယဟန်ကအဲ့ဒီအနိမ့်တာမှာအကြောင်းသင်္ကန်းနဲ့နေပြီးတော့အဲ့ဒီကုဖေရကိုသူဆောက်ရှောက်ပေးအဲ့တော့ပထမဦးဆုံးပတ္တနာရေးနဲ့ဆိုင်တဲ့အိန္ဒိယရဲ့အဆောက်အဦကတော့ကုဖေယားနဲ့ဇေဒီပထိုးတွေဖြစ်တယ်။အဲ့တော့အိန္ဒိယမှာမြန်မာနိုင်ငံမှာပကံခေပင်ယအင်းဝါနော်တာမူခေနော်အဲဒုတိယအင်းဝါလို့ခေါ်တဲ့ညောင်မြန်းခေပေါ့နော်ဘုံမောင်ခေအဲ့လိုဖြစ်တယ်လို့ပဲအိန္ဒိယမှာလည်းနော်ဂုပ္တခေနော်ခေတွေအများကြီးရှိတယ်နော်မောရိယာမင်းဆက်တွေအုပ်စုတော်မှုလို့မောရိယာမင်းဆက်မောရိယာခေအဲ့တော့အိန္ဒိယမှာတော့ကုတ္တခေနော်မင်းဆက်ပေါ့ကုတ္တပင်းနေဥစုတဲ့ခေခေခေမတန်နေတော့ကလိုင်ကုတ္တတွေလောက်ကြပါလိုင်ကုတ္တဆိုတာသဘာဝလိုင်ကုတ္တပဲနေနော်လိုင်ကုတ္တစောက်ပြီးတဲ့အခါမှာလိုင်ကုတ္တနော်လူပြုလုပ်တဲ့လိုင်ကုတ္တအဲ့ဒါအများကြီးလောက်ပါတယ်အဲ့တော့အတော့ကမင်းတီးခဲ့တဲ့နော်လိုင်ကုတ္တအတုလည်းရှိခဲ့တယ်အဲ့တော့အတော့ကမင်းကြောင့်လည်းဆောဆောကပြောခဲ့ပြီးသားနော်သူကအဲ့ဂါယာဆိုတဲ့မျိုးပါပါရှိတယ်ဂါယာဆိုတာဗုဒ္ဓဂါယာလို့ခေါ်တယ်နော်ဘုရားမွေးဖွားတဲ့เนาะအဲဒီနေရာနာမှာအခုเนาะဒီမွေးဖွားပြီးတော့သူတရားတော်ကြီးကျင့်နေအခုဒီသွားနေတယ်เนาะဘုဒ္ဓဂါယာဆိုတာเนาะဂါယာဆိုတာเนาะဂါယာမြို့ကိုပြောတာအဲ့တော့ဘုရားရဲ့เนาะမွေးဖွားတဲ့နေရာတွေပေါ့ဒါတွေကိုเนาะသူတရားအထုတ်တဲ့နေရာပေါ့เนาะအဲမွေးဖွားပြီးတော့သူတောထွက်ပြီးတော့တရားနာဟောတဲ့ဘယ်နေရာပေါ့အဲ့ဒီနေရာတွေကိုเนาะသူကဘုဒ္ဓဂါယာလို့ခေါ်ရတာအိန္ဒိယမှာဂါယာမြို့ရှိတယ်အဲ့ဒီဂါယာမြို့နာမှာနိုင်ကိုသူတွေကเนาะအင်မတန်ဒီနေ့ ဒီလာလို့ရတယ်။အိန္ဒိယကိုမရောက်ဘူးတော့မသိဘူး။ဒါပေမဲ့အိန္ဒိယကြီးရောက်တယ်ဆိုရှင်ဒါတွေကကိုကနော်အဲဗုဒ္ဓကအဲ့ဒီမှာပေါ်ခဲ့လို့နော်သွားပြီးတော့စုရေတောင်းတာထက်နော်ဗုဒ္ဓရဲ့တကယ်နော်တရားကိုကျင့်ကြံပဲပြီးတဲ့အခါမှာအဲ့ဒီတုန်းက historical fix တွေပါတယ်ဆိုတာသိလာပါပေါ့။ဦးသားဆိုရင်ပေါ့နော်အဲ့တော့ client ကတူပါပါပြည်တယ်ဆိုတော့ခါရမျိုးနာမှာရှိတယ်အတော့ကမင်းနော်တေးသေးတဲ့ client ကတူရှိတောင်ထွင်းတာလေနော်အဲ့တော့တောင်အပိတ်ဖြစ်နေတယ်တဘာဝကူဆိုရင်တော့ကျူရုတဘာဝကူပေါ့ဒါပေမဲ့ဖျားကူထားခြင်းတဲ့အခါကျတော့သူကအဲ့ဒီခုကိုထွင်းလိုက်တယ်ကြောက်တောင်ပေါ့နော်တောင်ကြောက်တောင်သူကထွင်းလိုက်တာပေါ့အဲ့တော့လေးတောင်ခါမှဖြစ်တယ်အဲ့တော့ခေဦးမှာအလှအပမမှန်မှရှိဘူးဒါကိုစားတဲ့အတိုင်းဒီတိုင်းသင်တယ်ဆိုကြဒီတိုင်းပြောလို့ရတယ်ဒါပေမဲ့ကိုကအဲ့လိုမပြောရဘူးနော်ဘာလဲဆိုတော့ဒီမှာဒီပုံမူရအောင်ရှာတာလားအဲ့ဒါဘာလဲဆိုတော့နော်တဘာဝကြောက်တောင်ကိုကြောက်ကိုနော်ထွင်းလိုက်တာနော်လုံးတမားကတော့လောက်ရတာပေါ့ထွင်းရတာပေါ့နော်ပစိန်လေးနဲ့ဟိုပါလေးနဲ့နော်အဲအဲ့လိုမှခင်ပြီးဆက်မှမရှိသေးတာတကယ်ပဲထွင်းတာပေါ့အပေါက်ကိုလုတ်တာဒီမှာနော်ဟလာ no ပါလေဆိုတော့ decoration ကိုပြောတာနော်ရိုးရိုးကူပေါ့ဘာမှမပါဘူးလို့ပြောတာနော်ဒါကိုပြနိုင်ရမယ်အကြောင်းကနော်စာအုပ်ထဲမှာနေမဟုတ်ဘဲနဲ့နော်ထဲဝင်သွားတဲ့အခါမှာနော်ဒီမှာပေါင်နေတဲ့အထဲထဲမှာနော်ဒီမှာဝင်သွားမယ်နော်အဲ့ဒီမှာရုပ်ထုထားမယ်ပေါ့ဒီမှာเนาะ decoration မရှိသေးဘူးလေ။เนาะအဲ့ဒါကိုစာရီရနေမဟုတ်ပဲနဲ့เนาะ
Yang tu jangan aku. Kek umma kata apa mama mesti. Kalau saya ingin kumian nasi, no? Nak kau ingat apa pelan nasi kat jeruk, no? Saya ingin kumian nasi. Dia ramu jujur di mampu ini, no? Alah, ini ni yang mana, no? Alah, apa wacan orang kat jeruk, apa pun dah nasi. Jadi kita pelan ini. Kalau zaman zaman sulam koridor tahu yang mudah, alam yang mudah, beri ni le tuan lada ni. Tapi ni dua dia lada. แล้วกูน้ำมาเลยเนาะไอ้ที่พวกนั้นเนี่ยเนาะพอพี่เจ็บกูเล็กขนาดเนาะต่างกันไอ้ต่างกันอีกด้วยน้องสอสอพี่โอเคพี่ตาเนาะไอ้ที่กูมาเนาะนี่เลยดูสิไปดูนี่ได้เลยเนาะพวกนั้นเนี่ยเตะยากูเนาะไล่หนาเลยพวกนั้นเนี่ยเนาะที่เนาะว่าบอกเนาะเด็กเพื่อตาวกากูเนาะตุรกาเป้นี่มาบอกหรือว่าเป็นตัวนี้ไอ้คำว่าต่างกันเราเนี่ยด้วยอาการนิสัยทางชีวิตแล้วเราอินเดียมาไฮดรอปเน่ เนาะอนามัยเอาไปมาชี้เด็กเนาะปฏิเสธเราเนาะเอเจนต์กูสุดาเทนชาติมุ่งเพื่อที่เราต้องสิ่งนี้สุดาคลายกูบอกนี่สักคนละกูชี้ไปช่วยคลายกูว่าอัตวิ่งอ่ะปีเดียร์ที่เราเนี่ยตัวเนาะเจ้าของทวินทารีไอ้มาทราบอะไรยูทูบีเนี่ยสิ่งยี่ปีจีกี้ตัวอย่างแต่สุดทุกคนเนี่ยสิ่งยี่ปีจีทราบอะไรยูทูบี ดูเรื่องทุกด้านไปแต่ไม่เมื่ออินเดียตอนนี้เนี่ยดูเรื่องข้าจะอินเดียเนี่ยเนาะเราบูดาเนี่ยจุดทุบลูกทุบเลยเนี่ยมาซีรีส์การดูเรื่องเราไปดูสวยจ้าเลยส์ที่มาซีรีส์อันนี้เป็นยังไงอินเดียก็เดินเนี่ยก็เนาะไอ้ที่ปีจีสวยจ้าเด็ดเนี่ยปากังปานอะไรเนี่ยตัวสวยพี่อ่ะเมย์เนาะไอ้คำว่าที่เนี่ยมาพี่ก็ประกันเขาก็เนาะอันนี้เป็นยังไงตุเรียนไลค์สวยเงี้ยเนี่ย ประกันมาเนี่ยสิ่งที่ดูอย่างอินเดียเนี่ยยังจะมุ่งสู่ดูสิบูเนาะอุปกรณ์ที่ถูกกับผู้ช่วยหลายตัวเลยดูสิบูยาวเลยแล้วดูคุณอินเดียมาเนาะเอลูราไลน์กุศลจารุไลน์กุบังต้องเสรีกุลาบสีเนาะดูคุณอินเดียมาเป็นอินเดียตัวเจ๋อเลยพี่โอเคพี่ตาเนาะเอลิเฟนดาชิโอมาจารุไลน์กุลตัวเล็กๆกุลาเนาะไลน์กุศลก็ยูยูรูดีดายเมทโลกมุ่งมุ่งพยายาม เยอะจุดทับหรือกู้เว็บหรือแต่ยังจริงๆในนิยามที่มาจากไลน์บอลสักคนหนึ่งที่แต่ละดอกเนาะ according to the เนาะจับตรงนี้เลยเอ็มแดงพอมีอะไรในงานเชื่อป่ะไอ้จับกูเนาะแต่ภาวะไลน์กูไลน์กูได้โนลูชินแล้วพยายามทำรูปยาวไอ้กล่าวมาตัวเนาะตู้ด้วยอาการสมบัติเนาะฮะล่ะใครๆเนี่ยเนี่ยมีอยู่ปีเดียกมาตัวแบบนี้สุดโอ้ไลน์กูทารีเนาะแต่ดูไลน์กูเรียดีชีบาร์เรียสุดแล้วดาวเขาเปียกเออเนาะนับไปจนเราดีมาลาบีเนาะยูยูสับสมัติแต่เมื่อเพลงนี้มันหูดอกเนาะมักลูกคอร์ดอาร์ชที่บาลาบี เจ้าสิบปีนี้เช่นเดียวกันเลยแล้วไอ้เดี๋ยวตามมาเรื่องนี้เช่นเดียวกันส่วนอินเดียเองเลยว่าอินเดียเองเนาะต่างวัยมีอะไรบางอย่างที่เราต้องเรียนรู้ในการเรียนรู้เจ้าสิบปีนี้เช่นเดียวกันเลยแล้วไอ้เดี๋ยวตามมาเรื่องนี้เช่นเดียวกันส่วนอินเดียเองเลยว่าอินเดียเองเนาะต่างวัยมีอะไรบางอย่างที่เราต้องเรียนรู้ในการเรียนรู้เจ้าสิบปีนี้เช่นเดียวกันเลยแล้วไอ้เดี๋ยวตามมาเรื่องนี้เช่นเดียวกันส่วนอินเดียเองเลยว่าอินเดียเองเนาะต่างวัยมีอะไรบางอย่างที่เราต้
na ega no lobby so lobby ye niya ma no lobby room ma living room ma no safety time e po no ala pa ta sa di ta me e ku ye ba le bedroom ma ja ro no tin shi ya me dilo myo po plan sin ta sa le lo la di e ku kha ma ku ku pichi le di ka la di
ဒါက decoration ပြောတာအဲ့တော့အစောပိုင်းမှာတော့ငါဘာမှ decoration မလုပ်ဘူး decoration means ကိုယ်အိမ်ကခိုင်ခန့်တယ်ရိုးရိုးတမ်းတမ်းမဟုတ်ဘူးကိုယ့်ရဲ့စိတ်ကူးနဲ့ကိုယ့်အိမ်ကိုလုပ်တယ်လို့ပဲเนาะအဲဗုဒ္ဓရဲ့เนาะဒီရုပ်ွားတော်တွေထားတဲ့နေရာကိုလေပို့ပြီးတော့ဗုဒ္ဓရဲ့ဖြစ်စဉ်နေเนาะအဲဗုဒ္ဓရဲ့မွေးဖွားတဲ့ပုံတွေဗုဒ္ဓတရားအားထုတ်တဲ့ပုံတွေတရားတောထွက်တဲ့ပုံတွေပေါ့နော်အဲအဲ့လိုကတော့သူကနော်သူ့ကိုနော်လာပြီးတော့နော်ဒါအဲဗာလေးဆိုတော့နော်အဲနာယူကြတဲ့သူဟောပြောချက်သင်ကြားချက်တွေကိုလေ့လာကြတယ်လေသင်ကြားတယ်နော်တပည့်တွေရဲ့တန်ခါတွေရဲ့ပုံကြီးပေါ့ဒါဒီနဲ့တစားစင်တာတော့အစာအုပ်တွေ့တဲ့အခါမှာဒါလူနေအစာအုပ်ပေါ့ဒါကဘာသာရေးနဲ့ပတ်သက်တဲ့အစာအုပ်ဖြစ်တယ်ဆိုပြီးတော့ခွဲသွားပြီအဲ့ decoration ကနောက်ပိုင်းကျမှပေါ်လာတာဘယ်ချိန်မှလဲ Greek နဲ့ဆက်ဆက်တဲ့ချိန်မှအနောက်တိုင်းကစာပြီးတော့အရင်ထွန်းကားတဲ့ပညာရှိတာအိန္ဒိယကရတယ်။အိန္ဒိယမှာတစ်ဆင့်မြန်မာနိုင်ငံကိုပါရောက်ပါတယ်။မြန်မာနိုင်ငံတစ်ဆင့်ရှိတာပါရှာဒေသကြီးပေါ့။နော်အိန္ဒိယကမြန်မာကိုလေသူရင်ချင်းဖြန့်ခဲ့တယ်လို့ရှိတာပါရှာဒေသတွေရောက်။ဘာဖြစ်လို့ပြောခဲ့တာလဲ။နောက်သင်္ကန်းဆောင်မှာရှိတာပါရှာရင်ချင်းပေါ့ဗုဒ္ဓရင်ချင်းမှု၊ခေတ်ရင်ချင်းမှုကြီးတွေ့ရမှာလို့ဖြစ်တယ်။ဆိုတော့ဒါကခူရီမှာနော်ဒါနော်တဘာဝတိုင်းဖြစ်နေတာပေါ့။နော်တဘာဝကြောက်ကူပေါ့ကူကူကိုကထွင်းရတာပေါ့လူကเนาะကြောက်ကူเนาะလာအကုန်အပေါက်ပြင်းအောင်ထွင်းထုတ်ပြီးတော့ဖရားရဲ့ရုပ်ထုကိုဒီမှာထားမယ်เนาะအဲ့ပုံစံမျိုးနဲ့ကိုဖရားတွေเนาะဆောဆော according to the text ပုံမှာပြောခဲ့ပြီးသားဒါပုံပြတာဖြစ်တယ်အဲဆိုတော့เนาะဒီနေ့ဒီမှာရပ်ပါမယ်